အားလုံးပဲမင်္ဂလာပါရှင်ဒီတစ်ခါဖတ်ပြခြင်းတဲ့စာအုပ်ကတော့ဆီယမတက္ကသိုလ်မြစင်ရေးသားထားပြီး1988ခုနှစ်အမျိုးသားစာပေစုရဝိထုရှည်စာအုပ်တအုပ်ဖြစ်တဲ့နောက်တိုးဆိုတဲ့စာအုပ်ပဲဖြစ်ပါတယ်အားလုံးလည်းကြိုက်နှစ်သက်မယ်လို့မျှော်လင့်မိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်အလုပ်လုပ်နေသောရုံးသို့ဘုန်းကြီးတစ်ပါးကြွလာသည်ဘုန်းတော်ကြီးကကျွန်တော်ကိုတွေ့ကျင်သည်ဟုဆိုသဖြင့်ကျွန်တော်မင်းစီကပင့်လာခဲ့သည်ဘုန်းကြီးရုံးခန့်အတွင်းရောက်သောအခါတကားကြီးနေပိုင်းဥမမောင်ဆိုတာလားမှန်ပါဖေ။ကျုပ်တကားကြီးနဲ့တွေ့ကျင်လို့ပဲကိစ္စကိုအမိန့်ရှိပါဖေ။ကိစ္စကတော့ကျုပ်ကိစ္စမဟုတ်ပါဘူးတကားကြီးကိစ္စပါ။အုတ်ရှိလာဖေမှာလှတိုးတို့တူဤတကားကြီးကိုတွေ့ကျင်လို့စောင့်နေတယ်လှတိုးနဲ့လှတိုးဦးလေးလားဖေ။လှတိုးနဲ့လှတိုးဦးလေးနှဲเสียငွေတိုးမဟုတ်ဘူးလှတိုးနဲ့ခင်တိုးသားနောက်တိုးတို့ကစောင့်နေတာတကားကြီးရဲ့ခင်တိုးသားနောက်တိုးဟုတ်တယ်တကားကြီးခင်တိုးသားနောက်တိုးကိုကျွန်တော်မသိတော့လေခင်တိုးကိုကျွန်တော်သိတယ်ခင်တိုးကိုတော့ကျွန်တော်အုံနောက်ကပါမကကျွန်တော်အသေးနှလုံးကပါသိတယ်ခင်တိုးမြည်ကိုကြားရသည့်နှစ်ပင်ကျွန်တော်ရင်တွင်နာကျင်လာပါသည်တကားကြီးလိုက်ပါလားတပည့်တော်လိုက်ခဲ့ပါမယ်ဖေ။ကျွန်တော်ဒီရှုံးမှုစစ်ချင်းထားသောအမှုကိုရက်ပြန်ချင်း၍စီစဉ်စရာရှိတာများကိုစီစဉ်ပြီးဖုံးတော်ကြီးနှင့်အုတ်ရှိလဖျားဘက်သို့လိုက်ခဲ့သည်။ခင်တိုးမြည်ကြားသည့်နှစ်ပင်ကျွန်တော်သည်လှုပ်ရှား၍ကတုံကရင်ဖြစ်နေလေသည်။အုတ်ရှိလဖျားသည်ညောင်တုံးမြို့စွန်ဘက်တွင်ရှိသဖြင့်ရုံးမဖျားရှိရာသို့အတန်ကြာအောင်လျှောက်သွားရလေသည်။လမ်းတွင်ဖုံးတော်ကြီးကကျုပ်ဘွဲကဥနာဒရပဲအုတ်ရှိလာဖျားနာကအကြောင်းကိုရောက်တာ73ဝါလောက်ရှိပြီဇာတိကတော့ဟိန္ဒရဘက်ကပဲခင်တိုးတို့နဲ့တရားထဲပဲလှတိုးနဲ့အဖော်ပါလာတာကကျုပ်တို့ဝင်းခွဲညီကိုပစင်းပဲလှတိုးနဲ့အမေညီမဝင်းခွဲဆိုတော့လှတိုးအကိုပဲဆိုပါတော့သူတို့ကျုပ်စီလာကနီးတကားကြီးတည်င်းစုံစမ်းခိုင်းနေတိုက်ဆိုင်ခြင်းတော့ကျုပ်ကဒီညောင်တုံးမှာပဲတကားကြီးရှိတယ်လို့အကြောင်းပြန်လိုက်တယ်ဒါကြောင့်သူတို့ရောက်လာတယ်တင်မဖေခင်တိုးမရှိတော့တာတကားကြီးသိတယ်နော်မှန်ပါဗျာခင်တိုးမေမရှိတော့တာကိုသိလားမသိပါဘူးဖေလွန်ခဲ့တဲ့တစ်လလောက်ကသူ့မိဆုံးနေတင်ပစစ်ပြေးကန်ဒီမှာခင်တိုးဆုံးနေဟုဖုန်းတော်ကြီးကအမိန့်ရှိလိုက်သဖြင့်ကျွန်တော်ဖုန်းတော်ကြီးကိုအံ့ဩစွာလှည့်ကြည့်ရင်းလမ်းလျှောက်နေရမှရက်လိုက်သည်ရှင်ပြပြောတာမှားနေပါတယ်ခင်တိုးနဲ့သူ့ဖေကတွန်တိဘက်ကိုအငိမ့်သွားကတုန်းကမော်တော်မောက်ပြီးဆုံးပါတယ်ဖေဖုန်းတော်ကြီးဥနာတရားသည်ကြွတော်မူနေရမှရက်လိုက်သည်တကားကြီးမှားနေတာခင်တိုးကစစ်တွင်းတုန်းကကျုပ်ရွာပြန်ရောက်တုန်းကျုပ်ကိုဆုံးကတ်တာပဲနောက်တိုးကိုလည်းခင်တိုးကြောင့်ကျုပ်ညီပစင်းပဲတင်ပုံးကြီးနဲ့မင်္ဂလာတုတ်တင်မိခဲ့တာပဲတပည့်တော်သိတာကတော့ခင်တိုးစစ်မဖြစ်ခင်ကဆုံးတယ်လို့သိထားပါတယ်တကားကြီးတည်ထားတာလည်းမှန်ပါတယ်လှတိုးနဲ့တွေ့တော့တကားကြီးအကြောင်းဆောင်တည်သွားမှာပဲလေမှန်ပါဗျာဖုန်းတော်ကြီးဥနာတရားကခင်တိုးစစ်တွင်းကအသက်ရှင်လျက်ရှိသေးသည်ဆိုခြင်းမှာလိန်ညာပြောဆိုခြင်းမဖြစ်နိုင်အငိမ့်တော့ကတော့ခင်တိုးတို့မော်တော်မှောက်ပြီးခင်တိုးတည်ပြီးဟုပြောခဲ့သောဟိန္ဒရာကလူများကလိန်ညာခြင်းဖြစ်သည်ခင်တိုးသည်အသက်ရှင်နေပါလျက်တည်ပြီးဟုလိန်ခိုင်းခြင်းဖြစ်မည်ပထမတစ်ခါကလည်းခင်တိုးသည်ဖျားပြီးဆုံးသည်ဟုလိန်ခဲ့သည်ခင်တိုးတည်ပြီးကတိုးစိန်ပေါ်လာသည်ကတိုးစိန်ကတဖန်မော်တော်မှောက်ပြီးတည်ပြန်သည်အလောင်းများပြန်တွေ့သည်ဟုသူရိယသတင်းစာတွင်အကျေတဝင့်ပါခဲ့သည်မြမအလင်းသတင်းစာကဆိုလျင်ကတိုးစိန်တို့အဆိုအကဆွေစုံရသောမင်းသမီးတစ်လက်ဆုံးရှုံးရသဖြင့်အထူးဝမ်းနည်းဖွယ်ဖြစ်ကြောင်းတခန့်တနရေးသား၍ခင်တိုးတပ်ပုံကိုပါဖော်ပြခဲ့လေသည်ယခုတော့ခင်တိုးမသိဟုဖျားသားတော်ရဲ့ဟန်တပါကအခိုင်အမာအမိန့်ရှိနေပြန်သည်ခင်တိုးနှင့်ပတ်သက်၍ကျွန်တော်နှလုံးတုန်ရင်တုန်ရသည်မှအချိန်ချင်းဖြစ်သည်ခင်တိုးသည်အဖေကြောင့်သူတည်သည်ဟုကျွန်တော်ကိုမကြခဏလိန်ညာနေသည်ကျွန်တော်လည်းစိတ်လှုပ်ရှားစွာဖြင့်တရှိန်တို့လျှောက်လိုက်ရာအုတ်ရှလာဖျားအနီးရောက်လာသည်ဖျားအနီးရှိဘုံကြီးကျောင်းတွင်သို့ဝင်ကြသည်ဘုံကြီးကျောင်းသည်ရေနံဝနေသောတောတစ်များနှင့်ဆောက်ထားသည်အမိုးမှာဆက်တနက်ကြည်စံပေါက်များဖြင့်ပြည့်နေသောတွန်းဟောင်းများဖြစ်သည်လေကွင်းများခြားရှိဤဘုံကြီးကျောင်းသည်စစ်တမ်းကိုလူများနည်းတူခံခဲ့ရလေသည်ခြေတန်းရှိဘုံကြီးကျောင်းအောက်ခြေရင်ဘက်ကုပစ်တွင်မင်းကလေးတဦးနှင့်ကလေးတဦးထိုင်နေသည်
ကျွန်တော်တို့ကျောင်းအောင်ရောက်သောအခါကျောင်းပေါ်မှဖုန်ကြီးတစ်ပါးကြွလာသည်ကျွန်တော်သည်ကုပ္ပစ်တွင်ထိုင်နေသောမင်းကလေးနှင့်ကလေးငယ်ကိုတေချာစွာကြည့်လိုက်သည်ဟိုစဉ်ကရင်းသမကလေးအဖြစ်ဝင်ကသောလှတိုးသည်ယခုမိမကြီးဖြစ်၍မင်းသမီးလုပ်တော်မူလှတိုးသည်သူ့မှခင်တိုးနှင့်တူလာသည်ကျွန်တော်ခင်တိုးကိုတင်းမောပေါ်တွင်စတွေ့စားကရုပ်အတိုင်းဖြစ်သည်လှတိုးကအရက်ပူရှိပြီးအသားပူဖြူသည်လှတိုးပေးမှကလေးမှလည်းခင်တိုးလိုအသားညွှ၍ခင်တိုးမျက်လုံးခင်တိုးမျက်ခုံးခင်တိုးမျက်နှာအတိုင်းခင်တိုးနှင့်အလွန်တူလှသောတငယ်ကလေးဖြစ်သည်နောက်တိုးသည်ကျွန်တော်ကိုတွေ့ကြည့်နေလေသည်မြို့ပိုင်မင်းလှတိုးမြို့ပိုင်မင်းကျုပ်ကိုမှတ်မိတယ်နော်နင်းကိုမှတ်မိပါတယ်အမေလေးဆုံးပြီကျုံနဲ့နောက်တိုးနှစ်ယောက်ပဲကျန်တော့တယ်နောက်တိုးကအမသားလေးနင်းမခင်တိုးသားဟုတ်လားဟုတ်တယ်အမသားလေးနင်းမမတော်မှုတ်တုံးကမတည်ဘူးဆိုဟုတ်တယ်မတည်ဘူးလေနောက်တိုးကအမနဲ့မြို့ပိုင်မင်းသားလေးလှတိုးအဖြေကြောင့်ကျွန်တော်ဘာဆက်ပြော၍ဘာဆက်မေးရမည်မသိတော့ပြီနောက်တိုးကိုသာလှမ်းကြည့်မိသည်နောက်တိုးသည်ခင်တိုးနှစ်တာတူသည်မဟုတ်ကျွန်တော်နှစ်လည်းတူလာသည်အမကစာရေးထားခဲ့တယ်အမစာမြို့ပိုင်မင်းဖတ်ကြည့်ရင်အကုန်ရှင်းသွားမယ်အမစာဥပဒေစီမကျုပ်အပ်ထားတယ်မြင့်မကမတော်မောက်တုံးကမပါဘူးဆိုရင်ပါသွားတာဘာလို့လဲအမကနောက်တိုးကိုဝင်ကြီးနဲ့မို့အငင့်ကလို့မရဘူးမတော်မောက်တုံးကအမကတခြားရောက်နေတယ်ပါသွားတာကရွှေကျိုးခင်ဆိုတဲ့မင်းသမီးလေးရွှေကျိုးခင်ကိုအမလို့ထင်ကြတယ်နင်တို့ပြန်ပြီးမရှင်းကြဘူးလားအမကမရှင်းချင်ဘူးဆိုတာနဲ့ရွှေကျိုးခင်အမေတို့ကလည်းကျင်းနေလိုက်တယ်အမအတွက်ရတဲ့ရွေကြီးသူတို့အကုန်ပေးလိုက်တယ်အမကတေတူဆိုပြီးလူတိုင်းကိုပြောခိုင်းတာပဲလူတိုင်းကလည်းပြောပါတယ်ဒါကြောင့်ငါလည်းရေစီကိုပြန်သွားတယ်တိတ်တော့မကျင်းနေခဲ့ပါဘူးစစ်ပစ်တာနဲ့အဆက်ပြတ်သွားတယ်အမကလည်းမြို့ပိုင်မင်းနဲ့အဆက်ပြတ်ချင်တယ်အခုတေသွားလို့ကျမတို့ကသာပြန်ဆက်တာပါတူတာမတေရင်ဆက်မှာမဟုတ်ဘူးကျွန်တော်ဒီချွေးပြန်လာ၍လက်ကင်ပေါ်ဝါထုတ်ပြီးတုတ်သည်ကျွန်တော်သားနောက်တိုးသည်လှတိုးနှင့်ကျွန်တော်ကိုအကြောင်းသားငေးကြည့်နေလေသည်ဟဲ့လှတိုးနင်နဲ့မဆိုင်တာကိုပြောမနေနဲ့နင်လာတဲ့အကြောင်းနေပိုင်မင်းကိုပြောလိုက်နောက်ပြီးဦးမောင်မောင်ကမြို့ပိုင်မင်းမဟုတ်တော့ဘူးကျောင်းပေါ်မှကြွလာတော့ဖုန်ကြီးကလှတိုးကိုလှမ်းပြီးအမေးရှိသည်ဦးနာတေးရသည်ခေါင်းရင်ဘက်ရှိကိုပစ်တွင်ထိုင်၍ကျွန်တော်တို့ပြောသည်ကိုနားထောင်နေလေသည်ကျုပ်လာတာကနောက်တိုးကိစ္စပဲကျုပ်စက်ထဲလိုက်မလို့နောက်တိုးကိုညောင်တုံးလာပို့တာမြို့ပိုင်မင်းနေပိုင်မင်းမမွေးနိုင်ရင်ဘုန်းတော်ကြီးဦးနာတရားကိုပဲပြီးခဲ့မလို့မြို့ပိုင်မင်းမွေးနိုင်ရင်တော့အကောင်းဆုံးပဲကျုပ်ကတော့ဘလို့မှမမွေးနိုင်ဘူးကျုပ်အရွယ်နဲ့သူ့ကိုဘလို့မွေးမလဲကျွန်တော်ဒီလှတိုးပြောသည်များကိုနားထောင်ရင်းမျက်စိပြလာတစ်ဖြစ်လှတိုးတို့ထိုင်နေသောကုပြစ်တောင်တွင်ထိုင်ချလိုက်ရသည်ဦးနာတရားညီဥပစင်းကလည်းကြောင်ကောင်းရင်ပိုင်ရှိကုပြစ်အမြင့်ဦးနာတရားအနီးတွင်ထိုင်တော်မူသည်နေပိုင်မင်းဦးမမောင်ကျုပ်ဝင်ပြီးပြောဆန်းပြရစီကျုပ်တို့ဖုန်ကြီးများနဲ့လောကီကိစ္စနဲ့မဆိုင်ပေမဲ့ကြည့်မနေနိုင်လို့ကျုပ်ဝင်ပါရတာပဲကျုပ်ကခင်တိုးတို့လှတိုးတို့နဲ့ဝင်ခဲ့မောင်တော့ပါတယ်လူသက်ကျွန်းဇာတိတွေပါပဲကျုပ်ဘွဲကတော့ဥကေတရားခင်တိုးကနေပိုင်မင်းအိမ်တော်ကြီးမှာနေပိုင်မင်းအလုတ်ကိုင်းနဲ့တက်လန်းတွေမှာသူ့ကြောင့်အနှောက်အယှက်မဖြစ်စေခြင်းလို့စက်မြုပ်နေခဲ့တယ်စစ်ပီးကန်ဒီမှာခင်တိုးမမပြီးဆုံးနေသူသာအသက်ရှင်ရင်တော့နောက်တိုးအကြောင်းကိုနေပိုင်မင်းဥမမောင်သိမှာမဟုတ်ပါဘူးအခုတော့သူလည်းမရှိတာနဲ့ကျုပ်တို့နောက်တိုးကိစ္စကိုနေပိုင်မင်းအတိပေးရတာပါခင်တိုးကတော့နောက်တိုးကိုလူလားမြောက်မှဥမမောင်နဲ့တွေ့စေခြင်းနဲ့ဒါပေမဲ့လွန်ခဲ့တဲ့တလလောက်ကသူတို့အမိဆုံးနေအဖွားကြီးမရှိတော့ကလေးကိုမွေးမဲ့လူမရှိဘူးလှတိုးကလည်းဇက်ထဲလိုက်မယ်ကျုပ်ကလည်းမန္တလေးသွားမယ်လှတိုးတို့ဦးလေးကလည်းဘေးရောက်နေမှမသိဘူးဒါကြောင့်နောက်တိုးကိုကျုံနောင်တော့ဦးနာတရားစီလာပို့တယ်နေပိုင်မင်းခေါ်ပြီးမွေးကျင်လဲမွေးပါမမွေးကျင်လဲဦးနာတရားကျွေးမွေးပညာသင်ပေးလိမ့်မယ်ဒီမှာခင်တိုးစာရော့နောက်တိုးလာယူပေးလိုက်နောက်တိုးဒီကျွန်တော်တို့အနီးမှထားသား၍ဥကေတရထံမှစာကိုယူလာပြီးကျွန်တော်ကိုပေးသည်စာလာပေးတော့သူ့လက်ကလေးသည်ကျွန်တော်လက်နှင့်ထိသွားသည်ကျွန်တော်ချစ်သောခင်တိုးသားကျွန်တော်သားဆိုသောအတိကကျွန်တော်တကူလုံးပြန့်သွားသည်ကျွန်တော်သည်နောက်တိုးလက်ကလေးကိုလှမ်းဆုပ်၍သူ့ကိုကျွန်တော်ရင်ခွင်ထဲဆဲတင်လိုက်သည်နောက်တိုးကိုကျွန်တော်ပေါင်းပေါ်ထိုင်ခိုင်း၍သူ့ကိုဖတ်ထားရင်းခင်တိုးစာကိုဖွင့်ဖတ်သည်တို့ဦးမမောင်အကိုခင်တိုးစာရေးလိုက်ပါတယ်
မော်တော်မောက်တုံးကခင်တို့မတည်ပါဘူးကိုရဲ့ဒါပေမဲ့အကိုနဲ့ကိုဝင်ရှိနေတဲ့ခင်တို့ဟာဂတိမတီလို့ဒေါ်စိမ့်မြတို့ဒေါ်ခင်တို့အလိုကြတစ်ခါထပ်ပြီးတည်ရပါတယ်ဒေါ်ခင်ကခင်တို့စီလာပြီးငိုတောင်းမှန်လို့ခင်တို့သူ့ကိုတနာမိတယ်အကိုအဖွားကခင်တို့မှာခလေးရှိတာအတိမပေးရဘူးအကိုကိုအိမ်တော်နှစ်ခုတောင်းဝင်မထမ်းခိုင်းရဘူးခင်တို့ကိုအကိုလက်ထက်ရင်အကိုဒုက္ခရောက်မယ်အကိုတလန်းတွေပိတ်ကုန်မယ်အကိုကိုလည်းလူဆိုးလူပေါ်စရင်တွင်းကြလိမ့်မယ်ပြောလို့ခင်တို့အကိုကိုချစ်လွန်းလို့တေးပြီးဆိုပြီးအစဖြောက်နေခဲ့တယ်အရင်တစ်ခါကခင်တို့ဖြားလို့တေးပြီးညာပြောပြီးကရိုးစိန်နမင်းနဲ့အငိမ့်ကနေခဲ့တယ်အခုတစ်ခါလဲအဖေနဲ့မော်တော်နစ်ထာမှာပါတယ်လို့တည်င်းမကိုခင်တို့မငင်းပဲရင်းနေခဲ့တယ်အကိုကိုနှစ်ခါညာခဲ့ပေမဲ့ဒီတစ်ခါတော့မညာနိုင်တော့ဘူးခင်တို့မနေရတော့ပါဘူးနောက်တော့ကအကိုသားလေးဟင်းတတမှာပြန်တွေ့ရပြီးရလာတဲ့သားလေးအခုတားကြည့်လာလို့အကိုစီကိုလွှတ်လိုက်တယ်ခင်တို့အကိုကိုချစ်လွန်းလို့အကိုကောင်းစားစေခြင်းလို့အကိုဒုက္ခမရောက်စေခြင်းလို့အကိုကိုခဏညာခဲ့မိတာခွင့်လွှတ်ပါကိုရဲ့ခင်တို့ဒီခါတော့တကယ်တည်တော့မှာပါခင်တို့မနေရတော့ဘူးဆိုတာခင်တို့သိတယ်ခင်တို့အကိုကိုအချိန်ညာပြီးထွက်ပြေးချင်ပေမဲ့ခင်တို့အကိုကိုတိတ်ချစ်တယ်အကိုကိုတိတ်ချစ်လို့ညာခဲ့တာခွင့်လွှတ်ပါခင်တို့ကတိုးစိန်ခင်တို့လည်းရေးအမှန်ဖြစ်သည်သူ့ထုံးစံတိုင်းခဲတံကိုတရွေးစွပြီးရေးထားသည်ရခင်လည်းရေးများလောက်ပင်လက်အောင်စလုံးပီတာအောင်မရေးနိုင်တော့ပြီသူ့ထုံးစံတိုင်းရွှေဆွဲမပါပြီကျွန်တော်ဒီစာကိုခောက်၍အိတ်တွင်းထည့်ပြီးကျွန်တော်ရင်ခွင်တွင်းမှနောက်တိုးကိုငုံကြည့်သည်ခင်တို့သားနောက်တိုးကျွန်တော်သားနောက်တိုးဥပစင်တပည့်တော်ဥပစင်ကိုတခုလျှောက်ပြရစီကဲဆိုပါအောင်တကားကြီးဥကေတရသည်ကျွန်တော်ရင်ခွင်ထဲတွင်ထိုင်နေသောနောက်တိုးကိုတလဲကျွန်တော်ကိုတလဲကြည့်သည်အရှင်ဖျားတို့နောက်တိုးကိုတပည့်တော်ထံအဖို့ခေါ်လာတာမဟုတ်ဘူးလားဖျားအဖို့ခေါ်လာတာတော့မဟုတ်ဘူးကျုပ်ကတော့အချင်ပါတယ်လှတိုးကတော့ဆရာတော်ဦးနာတရားကိုပေးဖို့လိုက်လာတာပဲဒီမှာနေပိုင်မင်းရှိတော့တခါတည်းကိစ္စပြီးသွားတာပေါ့နေပိုင်မင်းကတမျိုးဆိုရင်ကျုပ်တို့ဆရာတော်စီတခါလာရမှာပဲသူ့အမကနောက်တိုးကြည့်မှနေပိုင်မင်းစီပို့ရမယ်မှားထားလို့လှတိုးကမအပ်ချင်ဘူးဆရာတော်ကတော့နေပိုင်မင်းကိုအတိပေးပြီးမှနေပိုင်မင်းမမွေးလဲသူမွေးမယ်တဲ့နေပိုင်မင်းရဲ့ဟုဥကေတရပြောလိုက်သည်ကိုဦးနာတရာကဟုတ်တယ်နေပိုင်မင်းရဲ့ကျုပ်နဲ့နေပိုင်မင်းကတမျိုးရဲနေတော့တဆင့်စကားတဆင့်ကြားပြီးမှနေပိုင်မင်းသိရင်မကောင်းဘူးကျုပ်တို့ကလည်းမူတာဝါဒတုံးလို့မဖြစ်ဘူးခင်တို့သားကိုကျုပ်မွေးထားတယ်ဆိုတာနေပိုင်မင်းတနေ့မဟုတ်တနေ့သိမှာပဲဒါကြောင့်ကျုပ်တို့အတိပေးတာပဲနေပိုင်မင်းကဒီမျိုးမှာဒီကလေးမထပါနဲ့ဆိုလာရင်တော့ရွှေလောင်းဘက်ဖြစ်ဖြစ်တပြုတ်ဘက်ဖြစ်ဖြစ်ပို့ထားရမှာပဲနေပိုင်မင်းတို့အစိုးရမင်းတွေကတမျိုးမှာ၃နှစ်ထက်ပိုမနေနိုင်ပါဘူးနေပိုင်မင်းပြောင်းသွားရင်ကျုပ်ပြန်ခေါ်ထားလိုက်မယ်နေပိုင်မင်းကပို့ဆရာမလိုဘူးဆိုလဲကျုပ်เจ้าမှာမွေးထားမယ်ပညာသင်ပေးမယ်ကြည်လာလို့ဆိုင်းတို့ဇက်တို့နောက်လက်ချင်နေဆိုလာရင်လဲကြည်ထည့်ပေးရမှာပေါ့လေဟုအကြာကြီးအမေရှိနေသဖြင့်ကျွန်တော်နားထောင်နေရသည်ဘုန်းတော်ကြီးများပြောကြသည်ကိုနားထောင်ရင်နောက်တိုးအတွက်ဘယ်လိုပြုမှုရမည်ကိုလည်းအဖြေရှာနေမိသည်ဆရာတော်နဲ့ဥပဇင်းဖေဟာနောက်တိုးကိစ္စအတွက်တပည့်တော်ကိုတည့်လောက်ချိန်ပေးပါဗျာတပည့်တော်ဇနီးနဲ့တိုင်ပင်ပြီးတပည့်တော်မနှက်ဖြန်ညနေလောက်အဖြေပေးပြစီနှက်ဖြန်စောစောလာပြောပါမြို့ပိုင်မင်းရဲ့ကျုပ်ကမနှက်မော်တော်နဲ့ဟင်းရတာပြန်ရမှာဟိုမှာကျုပ်ဝင်မဲ့ဇက်ဖွဲ့ကိုပို့ပေးမဲ့လူကစောင့်နေတာကျုပ်ကိုမနှက်ဖြန်ထိပဲစောင့်မယ်ဆိုလို့ကျုပ်မနှက်ဖြန်နေခင်းထွက်တဲ့မော်တော်ကိုနောက်ဆုံးထားပြီးလိုက်ရမှာကျုပ်မသွားခင်ကျုပ်တူလေးဘသူစီမှရှိတယ်ဆိုတာကျုပ်တီးသွားချင်လို့ပါကောင်းပြီလေနက်ဖြန်9 နာရီနောက်ဆုံးထားပြီးလာပြောပါမယ်လှတို့ရဲ့ကျွန်တော်ဒီရုံးကိုပြန်သွားရမည်ဖြစ်တော့လဲကျွန်တော်ရင်ခွင်ထဲနေထိုင်နေတော့နောက်တိုးကိုထမသွားစေလို့ပဲနောက်တိုးကလည်းထိုင်မြဲထိုင်နေလေသည်တကားကြီးပြောတာကောင်းပါလေတကားကြီးအင်ရှင်မနဲ့တိုင်ပင်ပြီးမနေ့ကအကြောင်းပြန်တာကောင်းပါလေကျုပ်လေးကြိုက်တယ်ဒီကိစ္စမျိုးကချက်ချင်းစဉ်းစားဆုံးဖြတ်ဖို့မကောင်းပါဘူးမနေ့ပြန်တကားကြီးမလာအားလေတယောက်ယောက်လွတ်ပြီးအကြောင်းကြားခိုင်းလိုက်ရင်ရပါလေဒီနေ့ကျုပ်ရုံးကိုလိုက်ခေါ်ရတာကတော့လှတိုးတို့ကိုရုံးခေါ်ဖို့မတင်လို့ပါကဲတကားကြီးလည်းရုံးပြန်ရအောင်မယ်ထင်တယ်မှန်ပါဗျာကဲနောက်တို့ထမြို့ပိုင်မင်းကပြန်ရအောင်မဟုလှတိုးကပြောရာလူကြီးများကိုအကြောင်းသားငေးကြည့်နေတော့နောက်တိုးကထိုက်ရသည်ထိုက်ရလိုက်တော့နောက်တိုးပခုံးကိုကင်ထားရင်ကျွန်တော်သူ့ကိုစကားပြောရသည်မင်းနာမည်ကနောက်တိုးတယ်လားဟုတ်ကဲ့ခမ
မင်းတက်ဘလောက်ရှိပြီလဲကျွန်တော်အသက်ကဟိုနောက်တိုးသည်သူ့တက်ကိုမပြောတတ်ပေသူ့တက်က9နှစ်လောက်ရှိရောပေါ့ဘယ်တော့ကမွေးတာလဲလှတူစစ်ဖြစ်ခံကြီးလေကျုပ်လည်းတိတ်မပြောတတ်ဘူးဥပစင်သိတယ်တခါကြီးနောက်တိုးကိုမွေးတဲ့နှစ်ကမှတ်လို့လွေတာနဲ့ကျုပ်မှတ်ထားတယ်1940ခုနှစ်ဟုဥပစင်ဥကေတရာကလှမ်းပြီးအမေ့ရှိတယ်1940ခုနှစ်မှာနောက်တိုးကိုမွေးသည်ဆိုတော့ယခု1948ခုနှစ်ဆိုရင်နောက်တိုးအသက်9နှစ်ဖြစ်သည်အသက်9နှစ်အရွယ်သားကို9နှစ်ရှိမှသူလူပြည်တွင်ရှိနေမှသိရသည်ဒီသားကလည်းသူကအကြိမ်ကြိမ်တင်နေတော့လဲကျွန်တော်ဖို့မြည်တိခါမှမတည်သည့်ကျွန်တော်အချစ်ဆုံးမိန်းမမမွေးလာသည့်ကျွန်တော်သာကျွန်တော်ရုံးမှစောစောပြန်လာသဖြင့်ခင်ခင်အံ့ဩနေသည်ကျွန်တော်သည်နေပိုင်ဖြစ်မှဤကဲ့သို့ရုံးမှအိမ်ကိုစောစောတခါမှမပြန်ဘူးပဲကိုဘာဖြစ်လို့လဲယင်ဘာမှဖြစ်ပါဘူးခင်နေမကောင်းဘူးလားယင်ကောင်းပါလေကွယ်ခင်ခင်သည်ကျွန်တော်ပြန်လာစောသဖြင့်ရေချိုးပိစအလှပြင်လက်စဖြစ်သည်ခင်ခင်ကကျွန်တော်ရုံးစင်ကိုပြင်ဆင်ဖိလင်းပြီးအဆင်ကျိုးလေးရှိသည်သားတို့သမီးတို့ကိုလည်းရေချိုးပြီးတနခါလင်းပေးထားလေးရှိသည်ကျောင်းမှပြန်လာတော့တားကြီးကဘောလုံးကန်နေသဖြင့်ရေချိုးခိုင်း၍မရပေတားကြီးကိုကျွန်တော်ပြန်လာမှအော်ခေါ်ရလေးရှိသည်ယနေ့တော့ကလေးများပင်ကျောင်းမှပြန်မလာသေးပေကျွန်တော်ဒီညနေတိုင်းထိုင်လေးရှိသည့်အိမ်ပေါ်ထက်အိမ်ရှိကန်းပလက်ကလေးထိုင်တွင်ဝင်ထိုင်သည်ထိုနေရာတွင်ကျွန်တော်ညနေပိုင်းအမြဲထိုင်၍ညစာစားပြီးလျင်ထိုနေရာတွင်ပင်ပြန်ထိုင်သည်ရုံးလုံးရှိမှအနီးတွင်ရှိသောစပွဲတွင်ဝင်ထိုင်၍အလုပ်လုပ်၍ရှိသည်အလုပ်မရှိပါကထိုနေရာတွင်ည8နာရီခန့်ထိအရက်ထိုင်တောက်၍8နာရီခွဲတွင်အောက်ဆင်းထမင်းစားသည်ခင်ခင်ကကျွန်တော်အေးအေးဆေးဆေးနေရရင်ကလေးများကိုအောက်ထက်တွင်ပင်စားကြက်ခိုင်း၍အိတ်ခဏီမှအပေါ်တက်ခွင့်ပြုသည်တားကြီးမောင်ကြီးသည်ကစားချိန်ကစား၍စာသက်ချိန်ကြက်ပြီးစတော်သူဖြစ်သည်တမီးကြီးခင်ခင်ကြီးကစာကြိုးစား၍အေးအေးဆေးဆေးနေသည်တမီးကြီးကိုအေးလွန်သဖြင့်ခင်ခင်ကြီးအစားခင်ခင်အေးဟုအမည်ပေးဖို့ကောင်းသည်တားငယ်မောင်လက်ကမောင်ကြီးကဲ့သို့မဟုတ်ပေကစားလည်းမမက်၍စာလည်းမကြက်ပေသူကိုမွေးလာတော့ခါကျွန်တော်ကမောင်လေးဟုအမည်ပေးလိုတော့လေခင်ခင်ကသူသည်ငရွယ်သူဖြစ်၍နောင်မွေးလာတော့တားကြမှမောင်လေးဟုအမည်ပေးမည်ဟုအခိုင်အမာဆိုနေသဖြင့်သူကိုမောင်လက်ဟုမှဲ့ခဲ့ရသည်မောင်လက်အောက်မှမင်းကလေးမွေးသဖြင့်ခင်ခင်ကသမီးကိုခင်ခင်လက်ဟုအမည်ပေးပြန်သည်ခင်ခင်လက်ကလည်းသူ့ကိုမောင်လက်စရိုက်မျိုးဖြစ်သည်ခင်ခင်ကြီးနှင့်မတူပေခင်ခင်နှင့်ဤကလေးလေးယောက်သည်နောက်တိုးကိုအိမ်ခေါ်ခဲ့ပါကမိတို့ပြုမှုကြမည်ကိုကျွန်တော်ဆက်တွေ့သည်ကလေးလေးယောက်ကိုထားပါအောင်ခင်ခင်တယောက်ဘလို့ပြုမှုမည်ကိုကျွန်တော်မတွေးရပေခင်ခင်သည်ခင်တို့ကိုအလွန်မနာလိုသူဖြစ်သည်ကရိုးစိန်ဟူသောအမည်ကိုအိမ်ဖော်များပြောလျင်ပင်သူမကြားနိုင်ပေအကြောင်းမသိသောအိမ်ဖော်များကတော့ကရိုးစိန်အကတော်ကြောင့်အဆိုကောင်းကြောင်းလူငယ်များတဘာဝပြောဆိုကြခြင်းသာဖြစ်သည်ထို့သောတာမန်ပြောသည်ကိုပင်သူမကြားနိုင်ယခုခင်တို့တွင်ကျွန်တော်နှင့်သားရ၍ထိုသားကအသက်9နှစ်ရှိပြီးသူ့အိမ်တွင်လာနေမည်ဆိုလျှင်ကိုခင်ခင်သည်တမယာရီဖန်ခွက်ကိုကန်၍ကျွန်တော်အနီးရောက်လာသည်သူသည်ဖိလင်းပြီးပြီတမယာရီကိုလည်းစင်းဖြော်ပြီးယူလာသည်ကျွန်တော်တို့အိမ်တွင်ထမင်းချက်ရှိပါသည်အိမ်ဖော်မင်းကလေး2ဦးလည်းရှိပါသည်တို့တော့လေကျွန်တော်တောင်းမြည်တမယာရီကျွန်တော်စားမြည်အတုပ်တို့ကိုဆိုလျင်ခင်ခင်ကသူကိုယ်တိုင်လုပ်သည်ကိုနေကောင်းနေနော်ကောင်းပါရဲ့ကွာကောင်းရင်တမယာရီတောက်လိုက်လေကိုကြည့်ရတာမောပန်ဖြစ်နေလိုက်တာနေမကောင်းတဲ့လူလိုပဲကိုဒီနေ့နေခင်းကအုတ်ရှိလာဖះဘက်ကိုကိစ္စရှိတာနဲ့တွားရတယ်နေခင်းကြီးကိုရဲ့ဖះပဲညနေမှတွားလေရတာနဲ့ဒါကြောင့်ကိုမောပန်ဖြစ်နေတာကိုညနေတွားလို့မရတာနဲ့နေခင်းမဲ့တွားလိုက်တယ်ဒါကြောင့်အပြန်ရုံခဏဝင်မှားစရာရှိတာမှားပြီးအိမ်ပြန်ခဲ့တာကျွန်တော်ဒီခင်ပြီးတော့တမယာရီဖန်ခွက်ကိုယူ၍တကြိုက်သေးအပီးမော့တောက်လိုက်သည်ခင်ဒီကျွန်တော်အုတ်ရှိလာဖះဘက်တွားတော့ကိစ္စကိုသိချင်နေလေသည်တို့တော့လေသူသည်ရင်ကျေးတိမ်မှု၍မာယာပြည့်ရဲကျသောမင်းကလေးတယောက်ဖြစ်ရန်ငယ်စဉ်ကလိလာမှတ်သားခဲ့ရသည့်အတိုင်းသူတိကျင်စိတ်ကိုမြို့သိပ်အောင်ဤတိခန့်နေကလေးသည်မိချင်နေတော့လေမမေးချင်ဟန်ဆောင်နေလေသည်သူသည်အချိန်ဤအေးစေးသောအခါအလိမ္မာသုံး၍မာယာပြည့်ရဲကျတော့လေအချိန်ဤပူပြင်းသောအခါဒေါသမေမာနကိုသုံး၍ရက်ဆက်အညှိုးကြည့်တတ်သည်ခင်ရှင်
ကိုဥရှိလာဖျားကိုတွားရတာရုံကိစ္စမဟုတ်ဘူး။ကိုကိစ္စဟုတ်လား။ကိုဘာကိစ္စလဲ။တည်တဲ့လူကလေတည်ပြီးမဟုတ်လား။ကျွန်တော်ကိစ္စဆိုတဲ့ဖြင့်ခင်ဒီခင်တို့ကိုချက်ချင်းတွားတတိရလေဒီ။ကျွန်တော်ခင်တို့ကိုမမေ့နိုင်ဒီကိုခင်အမြင့်စီစင်းရဲနေရရှာလေဒီ။ကျွန်တော်မြတ်တာနှစ်ပတ်သက်လာရင်ခင်တို့ကိုသူရှုံးပါသည်ဟုခင်မကြခဏပြောလို့ရှိသည်။မျက်ရည်ကျလို့ရှိသည်။ခင်တို့အသက်ပြန်ရှင်လာမည်ကိုခင်ကြောက်သည်။တည်တဲ့လူကတည်ပြီးမဲ့ရှင်တဲ့လူကရှင်နေသေးတယ်။ဂရုစိန်ကအခုဘာနှမင်းနဲ့အညစ်ကနေပြန်ပြီလေမကပါဘူးဒါဖြင့်ဘသူကရှင်းနေသေးတာလေကျွန်တော်ဒီခင်ကိုအကဲခတ်လိုက်သည်နောက်တော့အကြောင်းသူ့ကိုကျွန်တော်မပြောချင်ပြီမပြောရည်လည်းမဖြစ်ပြီမင်းစိတ်ငြိမ်ငြိမ်ထားဖို့ခင်ကိုမင်းကိုပြောပြမယ်ဟုတ်လားခင်ဒီမျက်ရည်လဲနှင့်ခေါင်းညစ်သည်ခင်တို့ကမတော်မောက်တုံးကမတည်ဘူးဟင်းဒါကြောင့်ခင်ပြောတာပေါ့အခုဘာနှမင်းနဲ့ကပ်နေပြန်ပြီလေလို့ဆုံးဝနာထပါအောင်ခင်တို့ကမတော်မောက်တုံးကမတည်ဘူးဒါပေမဲ့အခုသူမရှိတော့ပါဘူးစစ်ပြီးကနေမှမပြီးဆုံးသွားပါပြီမတော်မောက်တုံးကခင်တို့အဖေပဲတည်တယ်မတော်မောက်တုံးကတည်တဲ့မင်းသမီးကရွှေကျိုးခင်ဆိုတဲ့မင်းသမီးဒါဖြင့်ဆုံးအောင်နောက်ထပ်မအောင်မတော်မောက်တုံးကခင်တို့ကမတော်နဲ့ပါမသွားဘူးသူ့မှာကိုဝင်ရှိနေလို့အညစ်မကနိုင်ဘူးကျွန်တော်ဒီခင်စိတ်တိကိုက်တုံးလို့မသွားရင်တတိထားနေရတော့ကြောင့်မောပန့်စိတ်မြင်လာတဲ့ဖြစ်ဆက်မပြောနိုင်တော့ပြီခင်ကလည်းမိကိုမမေ့တော့ပြီခင်တို့ကလေးအသက်ရှင်နေပြီဆိုဒီကိုသူတွေးမိပြီခင်တို့ကလေးဆိုတော့ကျွန်တော်ကလေးဖြစ်သည်ဟုသူတွေးနေတော့ညီသူလည်းစကားမပြောနိုင်ပဲမိုင်းနေတော့သည်ရခင်တို့နှင့်ပတ်သက်လာရင်အမြင်နှုတ်အားတတော်ခင်တယောက်ယခုခင်တို့ကလေးနှင့်ပတ်သက်၍မိကဲ့သို့ပြောရမည်မသိဖြစ်နေရှာသည်စကားပြောရန်ထက်ကျွန်တော်ဘလို့သဘောထားမိကိုသူခံမှန်းကြည့်နေပြီသည်ကျွန်တော်ကခင်တို့နှင့်ပတ်သက်ရင်အထိမခံသဖြင့်ခင်တို့ကလေးနှင့်ပတ်သက်ရင်မိတို့ပြုမှုမိကိုသူချိန်ဆနေပြီခင်တို့ကိုဝင်ကဘာဖြစ်လဲခင်ဘယ်သူနဲ့ရတာလဲတည့်ရလားနဲ့မင်းမနေပါနဲ့ခင်ကိုကလေးပေါ့ဟုတ်တယ်ကိုကလေးလေတားယောက်ျားလေးအသက်9နှစ်ရှိပြီသူ့နာမည်ကနောက်တိုးတဲ့အုတ်ရှိလာဖျားနာကကျောင်းမှာရောက်နေတယ်ကိုမွေးမလားလို့မင်းနေတယ်အရှင်ရောက်ခကျွန်တော်ကအလင်းမြန်ပြောချလိုက်သည်ကိုကဘယ်လိုမွေးမလို့လဲခင်ကိုကမေးရမယ့်စကားပါကွယ်။အော်ခင်ကမွေးရအောင်မေလား။ခင်တို့မိသားစုတိတ်ကန်ဆိုတာပဲ။ကရိုးစင်ကလည်းခင်အသက်ရှိနေတဲ့ဒုက္ခပေးနေတော့မှလားမသိဘူး။ခင်တည်ချင်ပါလေခင်တည်မှပဲအိမ်မှာပါပဲ။ခင်ဒီထုံးစံတိုင်းစကားပြောရင်းမျက်ရည်ကျလာသည်။ခင်တို့နဲ့ပတ်သက်ရင်မျက်ရည်ကသာသူ့အတွက်အကောင်းဆုံးလက်နက်ဖြစ်ခဲ့သည်။အခြားသောလက်နက်များကိုလည်းသူစမ်းဖူးပြီးအခြားသောအလှအပအကျဉ်းနာမြစ်တာဂယုနာတဏှာမာနဒေါသမောဟတို့ကိုအမျိုးမျိုးလှည့်ပြီးတုံးကြည့်ဖူးပြီးမျက်ရည်ကျ၍အရှုံးပေးလိုက်ခြင်းကအကောင်းဆုံးဖြစ်ကြောင်းသူသိသည်အခုတော့ခင်တို့အမိကြားလျင်သူမျက်ရည်ကျဖို့အသင့်ဖြစ်နေတော့သည်ငုံနေပါနဲ့ခင်ကလေးတွေကြောင်းစင်လာခံနေပြီဒါနဲ့ခင်လက်ကောကျောင်းမှာငိုသည်လားငိုတော့ဘူးကိုခင်ဒီကျွန်တော်ကိုငိုတဲ့နှစ်ဖြစ်၍မျက်ရည်ဆက်ကြနေလေသည်မင်းလည်းငူမနေနဲ့ကိုတော့မင်းဆန္ဒဘလို့ရှိတယ်ဆိုတာပြောပါအခုမဟုတ်ပါဘူးညကြရင်ပြောပါသူ့ကိုခေါ်မမွေးပဲပတ်စံထောက်လို့မရတော့ဘူးလားကိုပတ်စံထောက်စရာမလိုပါဘူးသူ့ကိုမွေးမဲ့လူရှိတယ်တခြားမဟုတ်ဘူးအုတ်ရှိလာဖယားနာကဆရာတော်ဦးနာတဲ့ရပဲခင်တို့ညမလှတို့ကလည်းဆရာတော်ကိုပဲအပ်ချင်တယ်သူတို့ဦးနာတဲ့ရကိုအဖို့လာကြတာပဲကိုလည်းဒီမှာရှိနေတော့ဆရာတော်ဦးနာတဲ့ရကကိုမေးခိုင်းတာပါပဲတမျိုးလေးဆိုတော့ကိုမမေးပဲသူလက်ခံမထားခြင်းဘူးကိုနောက်မှတိမကိုသူဆိုတယ်ဒါကြောင့်ကိုခေါ်ပြီးမေးတာပါပဲခင်လည်းညာထိစောင့်ပြီးမဖြေတော့ဘူးအခုပဲဖြေတော့မယ်ခင်စဉ်းစားပြီးပြီလားခင်စဉ်းစားပြီးပါပြီဂရိုးစိန်နဲ့ကိုနဲ့ရတဲ့သားကိုသားဆိုရင်ကိုသဘောပဲကိုကခေါ်ထားမယ်ဆိုရင်လည်းခင်ခေါ်မယ်ကိုသဘောပဲကိုပဲစဉ်းစားပါကိုအဆုံးဖြတ်ကခင်ဆန္ဒပါပဲခင်ဒီသူ့တက်တွင်ဤတစ်ချိန်၌အကောင်းဆုံးသောအဖြေကိုလိမ္မာပန်းနဲ့စွာဖြင့်ပြောလိုက်သည်သူမခေါ်ခြင်း၍မရသည်ကိုသူသိသည်သူမဖြေနိုင်သောအဖြေကိုကျွန်တော်ဖြေခိုင်းသည်ခင်တို့နှင့်ပတ်သက်ရင်ကျွန်တော်ကလည်းမြည်တိခါမှပြတ်သားစွာဆုံးဖြတ်ပြုလုပ်နိုင်ခြင်းမရှိခဲ့ပြီယခုမှမဟုတ်သူနှင့်တွေ့စသူ16နှစ်သမီးကပင်ဖြစ်သည်
ခင်တို့ကိုကျွန်တော်အလုပ်အတွက်နိုင်ငံဝန်ထမ်းအထက်တန်းခေါ် BCS စာမှုပွဲကြီးဖြည့်ပြီးဒနုပြူအပြန်တိမောဘော်တွင်စတွေ့ဖို့သည်ခင်တို့သားဖကလည်းရန်ကုန်မှပြန်လာကြသည်ဖိုးစိန်ဆက်တွင်ရင်းသမလူသည်ဆို၍သူ့အဖေသည်ဖိုးစိန်ဆက်မှတက်တီလက်ထောက်ကမှသဖြင့်သူတို့သားဖသွားခြင်းဖြစ်သည်သူတို့ရောက်တော့ရင်းသမနေရာသူများဥသာသည်တခြားဆက်တွင်ထည့်ပေးမည်ဟုရန်ကုန်ကလူများကပြောကြတော့လေသူသမီးကိုတခြားဆက်များတွင်မထည့်လိုပေအငိမ့်ပင်ပြန်ကာခိုင်းမည်ဆိုပြီးပြန်ခဲ့ကြသည်ခင်တို့ကိုသူတို့မပြောမီကပင်ဇမင်းသမီးဖြစ်မည်ဟုကျွန်တော်ထင်ခဲ့သည်သူခန္ဓာကိုယ်သည်အခြားသူများထက်ပို၍နှွေနှောင်းပြီးပျော့ပြောင်းလေသည်အသားညူတော်လဲမျက်ခုံးကောင်း၍မျက်လုံးလှပြီးနှာတန်းပေါ်လေသည်စတောက်ဖဖနှင့်တနခါပဲကြားလူထတော်လဲစတုံးမြင့်မြင့်နှင့်ထိုင်မသိအင်းကြီးတင့်တင့်ဝတ်လိုက်လျင်အလှထွက်၍လူမက်တိရုံမျိုးဖြစ်သည်သူခန္ဓာကိုယ်ကတွေ့ပြောင်းနေလျက်သည်တာမကသူ့အသားကချုံးမွေပြီးသူ့စပင်ကနက်မောင်နေသည်သူ့အတန်ကတာ၍သူ့အပြုံးကချူသည်သူ့အကြီးကတော့ဆွေးညီစရာကောင်းသည်ကျွန်တော်သည်ခင်တို့ကိုတွေ့သည့်အချိန်မှစပြီးဒီမင်းကလေးမျိုးသာငါချစ်သူဖြစ်ရမည်ဟုဆုံးဖြတ်မိလေသည်ကျွန်တော်သည်မင်းမလှများကိုသူများနှင့်တူနှစ်ချိုက်တော်လေကျွန်တော်ချစ်မိမင်းမလှသည်အခြားမိမများထက်ထူးရမည်ဟုစိတ်ဆုံးဖြတ်ထားခဲ့ပါသည်ခင်တို့သည်အခြားမိမများနှင့်မတူပါခင်တို့သည်အခြားသူများထက်ထူးသည်ဟုကျွန်တော်ထင်ပါသည်ကျွန်တော်သည်နေရာချင်းကပ်နေသောခင်တို့ဖေနှင့်စကားပြောရင်းခင်တို့ကိုလှမ်းပြီးမကြခဏကြည့်မိသည်ခင်တို့ကဘသူကိုမှစကားမပြောပေရွှေနှင်းစီတပြားတချင်းစာကလေးကိုဖတ်နေသည်ဆိုခြင်းထက်တချင်းတက်နေသည်ဆိုခြင်းကပိုမှန်မည်ရှန်သားအင်ကြီးပွင့်ရိုက်ရင်ဖုံးလက်ရှင်နှင့်တရထဲလုံးကြီးအနက်ဆက်ပါသောအစိမ်းရင်ကိုဝတ်ထားသည်အင်ကြီးကပွားသဖြင့်အထက်ဆင်အမဲပတ်ထားသောသူခါကလေးကိုပို၍သေးစီလေသည်အင်ကြီးလက်ကလည်းပွားပြီးရှည်လာသည်အင်ကြီးအပွားကြီးဝတ်ထားသောသူ့ကိုယ်လုံးတိတ်တိတ်ကလေးနှင့်ကျုံကျုံရုံရုံထိုင်၍တချင်းဖက်နေပုံကကလေးကပင်ကြည့်၍တမျိုးလှသည်တချင်းဖက်ရင်သူ့ဖေနှင့်စကားပြောသောကျွန်တော်ကိုခိုးပြီးကြည့်နေပုံကလေးကလည်းချစ်စရာကောင်းလှသည်ခင်တို့အဖေကကျွန်တော်တို့ဒနုပြူလေးထပ်ပိုင်းမှဆိုင်းဆရာနှင့်လည်းဆိုင်းဆရာကြီးဥပဖြူထံတွင်ပညာသင်စဉ်အတူတူဖြစ်ကြောင်းများကျွန်တော်ကိုပြောပြသည်ကျွန်တော်ကလည်းကျွန်တော်တို့စီမှဆိုင်းဆရာထံတွင်သူတို့အကြောင်းဆက်မေးမည်ဟုဆုံးဖြတ်နေမိသည်ကျွန်တော်သည်ခင်တို့ကိုစကားပြောချင်နေတော့လေရွှေပြည်စိုးဝတ္ထုထဲမှမောင်မောင်စိုးကဲ့သို့စကားကိုချင်းငယ်အောင်မပြောတတ်သဖြင့်စကားပြောရန်တုံဆိုင်နေလေသည်ခင်တို့ကိုမြင်ရသည်နှင့်ပင်ကျွန်တော်နှုတ်အနေတော့သည်ခင်တို့ဖေကသူတို့ဆိုင်းဆရာများဘဝဆင်းရဲတွင်းနဲ့ကြောင်းတောင်လူလေသမားများလူခွန်တော်ကြောင့်ဒုက္ခရောက်၍ရှားပါပြီးရှင်ပြုနှစ်ထွင်းများမလုံနိုင်ကြသဖြင့်ဆိုင်သမားများဆိုင်ပွဲမရှိဘဲထမင်းငတ်နေကြကြောင်းသူသမီးကိုဇက်ထဲထည့်ပြီးသူပြန်ကိုင်းလို့မည်ဟုစိတ်ကူးနေတော့လေသူသမီးဇက်ထဲမလိုက်ရသဖြင့်ညီတို့ပြရမည်မသိသေးကြောင်းအညာတက်သွားသောသူ့ညီတယောက်လည်းဘေးရောက်နေမှမသိကြောင်းများကိုပြောပြလေသည်ရန်ကုန်မှဒနုပြူခရီးတွင်ခင်တို့ပထမ၌တချင်းစာကိုဖတ်နေတော့လေကြာတော့သူ့ဖေဖွေးတွင်ဆောင်ချုံပြီးကွေးကွေးလေးအိတ်နေသည်သူစာဖတ်နေစဉ်ကစကားမပြောမိတော့ကျွန်တော်သည်သူခွေးအိတ်နေသောအခါစကားပြောရန်ပိုခက်သဖြင့်စကားမပြောမိတော့ပေရန်ကုန်မှဒနုပြူသားပြန်ရောက်သည်ခင်တို့နှင့်စကားမပြောခဲ့မိပေခင်တို့သားဖကဟင်းတရာကြီးဆက်လိုက်သွားကြမည်စကားမပြောမိတော့လေခင်တို့ကိုဆွဲလန်းခဲ့သည်ခင်တို့ကလည်းဆွဲလန်းတန်တနေရမည်သူမျိုးဖြစ်သည်အလုံးနှင့်ပတ်သက်၍ခန့်စာစောင့်နေစဉ်ဒနုပြူလေးထပ်ပိုင်းမှခင်တို့ဖေတငယ်ချင်းဆိုင်းစီယာထံကျွန်တော်သား၍ခင်တို့အကြောင်းထက်ဆောင်ဆန်းသည်ခင်တို့သားဖဟင်းတရာတဝိုက်တွင်အငိမ့်ပြန်ကနေကြောင်းသတင်းရသည်ကျွန်တော်ဖွားကကျွန်တော်ဆိုင်းစီယာထံသွားသည်ကိုမကြိုက်ပေကျွန်တော်ဖွားသည်နိစ္စဂီတဝိဒိတာဟူသောအဆိုကအတိမှုန့်နှင့်ပတ်သက်၍မတင်ကြားရန်တားမြစ်ခဲ့သည်အားကစားနှင့်ကျောင်းစာကိုသာလျှင်အာယုံထားစေခဲ့သည်ကျွန်တော်ကိုလည်းငင်းစင်ကပင်ဒနုပြူမှမနေစေဘဲရန်ကုန်စိန်ပေါ်ကျောင်း၌ကျောင်းအိမ်ကျောင်းစာပို့ထားခဲ့သည်ကျွန်တော်သည်ကျွန်တော်အဖွားဒေါ်စိမ့်မြဆန္ဒအတိုင်းစတော်သူဖြစ်သည် BA ဝိစာဖွဲ့ကိုလည်းပါဏိနှင့်အင်္ဂလိပ်စာဂုဏ်ထူးဖြင့်အောင်မြင်ခဲ့သည်ကျွန်တော်အမေဒေါ်စိန်အေးသည်ကျွန်တော်ဆယ်ရန်အောင်သောနှစ်ကပင်ဆုံး၏ကျွန်တော်ဖေဥဖေမောင်ကလည်းကျွန်တော်ငယ်စဉ်ကပင်ကြုံပြောမှအမျိုးသမီးတဦးနှင့်အိမ်ထောင်ကြသဖြင့်အမေနှင့်ကွဲသွားသည်
ကျွန်တော်အဖေကကျွန်တော်ကိုတန်ရုံးစင်မရှိလာပြီကျွန်တော်ငယ်စဉ်ကပင်ကျွန်တော်အဖေနဲ့ကျွန်တော်တိတ်မတွေ့ရပြီအဖေကကျွန်တော်ကိုတွေ့ရန်မကြိုးစားပြီကျွန်တော်အဖွားကလည်းနောက်အိမ်အောင်ပြသွားတော့အဖေနဲ့ကျွန်တော်ကိုတွေ့ခွင့်မပေးအဖေဒီသူ့ရှိနေလောက်တာမကသူ့နောက်အိမ်ထောင်ဤဖြာအယောင်းဝယ်လုပ်ငန်းကိုပါဝင်ကူညီလုပ်ကိုင်၍ကျုံပြောတွင်ပျော်နေလေသည်ကျွန်တော်နှင့်မတွေ့ရလှပြီနောက်အိမ်ထောင်နှင့်တာသမီမရသောအဖေဒီသူ့သားဖြစ်သောကျွန်တော်ကိုမတွေ့တာလှသဖြင့်ကျွန်တော်အံ့ဩခဲ့ရသည်အဖေကိုအံ့ဩခဲ့တော့လေအဖွားတော်စိမ့်များတို့ဦးလေးဦးစိန်အောင်တို့လောက်ကင်နေပုံများကိုမြင်ရတော့အခါအဖေကိုကျွန်တော်အပြစ်မတင်ချင်တော့ပြီကျွန်တော်အဖွားသည်ဒနုဖြူတွင်အချမ်းသာဆုံးလူများတွင်တဦးအပါဝင်ဖြစ်သည်တော်စိမ့်များဆိုရင်ဒနုဖြူပဝင်းကျင်ကြွရများတွင်မတိသူမရှိပေသူလေးများကလည်းနေရတကားတွင်ရှိနေသည်ကျွန်တော်မိကလေပိုင်ရှင်တထင်းမကြီးတမိဖြစ်၍ကျွန်တော်အဖေကရှင့်နီမျိုးမှဆင်းသက်လာတော့ရှင့်နီကလေးတဦးသာဖြစ်သည်အဖေတို့ကမချမ်းသာပေအဖေဒီပစ္စည်းချမ်းသာတော့ရောက်ခမနှင့်မတည့်ရမှအစပြုပြီးအမှုလိုက်သွားရင်ကြုံပြောသူနှင့်အကြောင်းပါသည်အဖွားကကျွန်တော်ကိုငွေကြေးအကုန်ကြခန်းကားရန်ကုန်တွင်ကြောက်အိတ်ကြောင်စားထား၍ပညာသင်ပေးခဲ့သည်အဖွားဆန္ဒမှာကျွန်တော်ဒီအင်္ဂလိပ်မင်းများကဲ့သို့တကူထွက်လာတော့အရေးပိုင်မင်းကြီးဖြစ်ရမည်အဖွားဖြစ်စီခြင်းသည့်အတိုင်းကျွန်တော်နိုင်ငံဝန်ထမ်းအထက်တန်းစီးဖြစ်ပြီး၍ခန့်စားဆောင်နေသည်အလုပ်ရပါကခင်တို့တို့ရှိရာကိုလိုက်သွားမည်ဟုဆုံးဖြတ်ထားသည်လေးထပ်ပိုင်းမှဆိုင်းစီယာကကျွန်တော်တုတ်ထန်လာသည်ကိုလက်မခံရဲပေအဖွားကြီးဩဇာကကြီးလွန်သဖြင့်ဘွဲရပြီးအရွယ်ရောက်နေသောကျွန်တော်လွတ်လပ်ခွင့်မှာကျဉ်းမြောက်လာသည်ဆိုင်းစီယာကြီးကခင်တို့အကြောင်းမေးပြရန်ခင်တို့အကြောင်းမေးမြန်းခြင်းကိုလည်းအဖွားမသိရနှင့်တုတ်ထန်လာသည်ကိုပင်အဖွားမသိရန်မှားကြားရှာသည်အဖွားမသိတော့လေကျွန်တော်ညီမများမှတဆင့်အဖွားသိလေသည်ကျွန်တော်ဦးလေးသည်သမီး3ယောက်မွေးထားသည်ဦးလေးကတဦးတည်းသောတားပြီးပညာကောင်းစွာမသိအလုပ်ကောင်းစွာမလုပ်မြင်းလောင်ဖေးရိုက်အပျော်လိုက်၍ရန်ကုန်နှင့်ဒနုဖြူကူပြီးတုံဖြုံနေလေသည်အဖွားလက်ငုပ်လုပ်ငန်းများကိုလည်းလောက်ကင်ဦးစီးခြင်းမရှိပေအဖွားပစ္စည်းများကိုဆက်လက်ထိန်းသိမ်း၍အဖွားလုပ်ငန်းများကိုကျွန်တော်ကဆက်လက်လုပ်ကိုင်လူလာတော့လေအဖွားကကျွန်တော်ကိုတိုင်းပြည်အုပ်ချုပ်တဲ့မင်းလုပ်ရမည်ဟုတဖွားဖွားပြောခဲ့လေသည်ယခုတော့မိမခေါင်းဆောင်ခဲ့သောလုပ်ငန်းသည်မိမများကပင်ဆက်လက်လုပ်ကိုင်ရပေတော့မည်ဦးလေးသမီးများသည်အဖွားလုပ်ငန်းများကိုဆက်လက်လုပ်ရတော့ပြီမည်ကျွန်တော်ညီမများအဖွားကြိုက်လိုက်သဖြင့်ကျွန်တော်နှင့်ပတ်သက်၍ဂုံးတိုက်တကဲ့သို့မကြခဏဖြစ်လေသည်ကျွန်တော်ဆိုင်းစရာထံသွားသောကိစ္စလေးသူတို့ကြောင့်အဖွားတည်ပြီးကျွန်တော်ကိုတားမြစ်တော်သည်စိုင်းသမားများနှင့်မြစ်တိခါမှမပေါင်းသင့်ပါနှင့်စကားပြောဆိုနှုတ်ဆက်ခြင်းပင်မပြုနှင့်ဆိုင်းကိုလည်းမြစ်တိခါမှနားမထောင်ပါနှင့်ဟုမှားလေသည်ကျွန်တော်သည်အဖွားကိုချစ်ခင်ယူတည်တော်လေဆိုင်းတို့ဇက်တို့နှင့်ပတ်သက်၍အဖွား၏တူတန်ဖြစ်မှုကိုကျွန်တော်နားမလည်နိုင်ခဲ့ပြီအဖွားအဆွဲလန်းကြည့်လို့ရလားမသိကျွန်တော်ကနိုင်ငံခြားဂီတထက်ဆိုင်းကိုပိုကြိုက်သည်ရုပ်ရှင်ထက်ပွဲတို့အငိမ့်တို့ကိုပိုကြည့်သည်ထို့ထက်အငိမ့်မင်းသမီးကိုမှချစ်မိလေပြီ BCS စာမှုပွဲအောင်၍အလုတ်တင်တန်းနှင့်စက်ကြောင်းကိုတက်ရန်ကျွန်တော်ဒနုဖြူမှထွက်ခွာသွားခံသည့်တွင်ပင်အဖွားကအပျော်ပါးနှင့်ပတ်သက်၍ယောက်ျားလေးဖြစ်သည်ဖြင့်မတားဆီးလိုသောကြောင့်ဖဲအရက်မိန်းမတို့ကိုပညာနှင့်ချင့်ချိန်ပျော်ပါရန်ဖြစ်တော်လေဇက်ပွဲအညီပွဲများကိုရှောင်ရန်အထူးမှားကြားပြန်လေသည်အဖွားကမြည်တို့ပင်မှားကြားတော်လေအလုတ်တင်မျိုးအုပ်ကလေးဖြစ်မြင်အောင်တွင်အမှုထမ်းရသောအခါအဖွားမာသည့်စကားများကိုကျွန်တော်မေ့သွားလေသည်အင်ကပူမျိုးမှတထေးရှင်ပြူပွဲတွင်ခင်တို့ဖေကိုပြန်တွေ့ရသည်အင်ကပူမျိုးအလှတို့မြင်အောင်မှအရာရှိများကိုဖိတ်သည်မြင်အောင်ရောက်စဖြစ်သောကျွန်တော်ကိုမသိတော့လေအများနည်းတူဖိတ်သည်ဖြင့်ကျွန်တော်လိုက်ခဲ့သည်အလှတွင်ဆိုင်းပါသည်ထိုဆိုင်းကိုခင်တို့အဖေဥပတို့ကပက်တီးခေါင်းဆောင်နေရာမှတည်သည်ဆိုင်းကိုကြည့်လိုက်သည်နှင့်ဥပတို့ကိုလှမ်းမြင်ရသည်ဥပတို့ကိုမြင်တော့ခင်တို့ကိုရှာမည်ဟုဆုံးဖြတ်ထားသောကျွန်တော်စိတ်များနိုးကြွလာကခင်တို့ကိုတွေ့ချင်မိလေသည်အရာရှိများနှင့်တူတူထိုင်၍စားတောက်နေရသဖြင့်ဥပတို့ထံထပြီးတွားမလို့ဆက်နိုင်ပေဥပတို့ကကျွန်တော်ရှိနေသည်ကိုပင်မသိထူမချာနာပပြိုးကိုတီးနေလေသည်ထူမချာနာပပြိုးကိုခပ်ပိန်ပိန်အသက်ကြီးကြီးအမျိုးသမီးတဦးကဆွနေလေသည်သူ့အဖေဆိုင်တွင်ခင်တို့မဆိုခြင်းမှာအဆိုမကောင်းရည်လည်းဖြစ်နိုင်သည်သူ့အဖေနှင့်တူမရှိသောကြောင့်လည်းဖြစ်နိုင်သည်ကျွန်တော်ဒီဥပတို့နှင့်စကားပြောနိုင်ရန်အခွင့်အရေးကိုစောင့်နေသည်ရေစက်ချပြီးတရားနာသောအခါတွင်ကြမှကျွန်တော်ဥပတို့နှင့်စကားပြောခွင့်ရသည်
ဥပတို့ကကျွန်တော်ကိုပြန်တွေ့ရသဖြင့်ဝမ်းသာလေသည်သူဆိုင်းပြန်တီးနေကြောင်းသူသမီးခင်တို့လည်းဒီတို့စိန်အငိမ့်တွင်ဝင်ကနေကြောင်းပြောပြသည်ဒီတို့စိန်ကလည်းပွဲလက်ရများသဖြင့်ယခုဟင်းတရတွင်မရှိဟုပြောသည်ကျွန်တော်သည်ခင်တို့ကိုဒီတို့စိန်အငိမ့်တွင်ရှာတွေ့နိုင်ကြောင်းသိခဲ့ရသည်သိခဲ့ရတော့လဲချက်ချင်းမတွေ့ရသေးပေသူ့အဖေနှင့်တွေ့ပြီးတလခန့်အကြာတွင်ညံအောင်ဖျားပွဲတွင်ဒီတို့စိန်လာကသည်ဒီတို့စိန်အငိမ့်ဖွဲ့ကရန်ပြင်းနေသောစက်ခုံနောက်သို့ကျွန်တော်သွားသည်အငိမ့်ပိုင်းရှင်လူပြက်ကိုတက်ပြားကိုခင်တို့မိဘနှင့်ရခင်ကအတိဖြစ်ကြောင်းပြောပြ၍ခင်တို့နှင့်တွေ့ခွင့်တောင်းသည်မြို့ပိုင်ကလေးကတွေ့ချင်သည်ဆိုသဖြင့်ဦးတက်ပြားကအထူးပြနေလေသည်ကျွန်တော်ကိုလည်းထိုက်မှခါခါပြော၍ခင်တို့ကိုလည်းတကြောကြောအော်ခေါ်သည်ခင်တို့သည်သူ့မျက်နှာမှမျက်နှာချင်းများပွင့်ရင်းအေးစိစွာထလာသည်သူသည်ကျွန်တော်ရောက်လာသည်ကိုမထူးဆန်းလာသလိုလင်းကြည့်သည်ကျွန်တော်ကိုငိုင်းကြည့်နေပြီးမှအော်ဟုဆိုလိုက်သည်ကျွန်တော်ကိုမှတ်မိလားမခင်တို့ဟုတ်ကဲ့ခမည်းဖေနဲ့အင်္ဂပူမှာတွေ့တယ်အဖပြန်ပြောပါလေဒါဖြင့်ကျွန်တော်မြင်အောင်မှရှိတာသိတယ်ပေါ့ဟုတ်ကဲ့ကျွန်တော်လေးအေးဆက်ဆက်နိုင်တော့ခင်တို့ကိုကြည့်ပြီးဘာဆက်ပြောရမှန်းမသိတော့ကျွန်တော်ရှိသည်ကိုသူသိပြီးကျွန်တော်လာသည်ကိုသူမအံ့ဩသဖြင့်ကျွန်တော်အံ့ဩရသည်ခင်တို့သည်ကျွန်တော်အနီးတွင်ဝင်ထိုင်၍ကျွန်တော်ကိုတည်ငြိမ်အေးဆေးသောအသွင်နှင့်ငေးကြည့်နေလေသည်ခင်တို့၏အေးဆက်ရိုးအပုံလေးမှာအခြားသူများထက်ထူးခြားနေသည်အတန်ကြာမှပါဆက်ဖွင့်သည်ရုပ်ပိုင်မင်းအငိမ့်လာကြည့်ရလားအော်ဟုတ်ကဲ့နောက်ပြီးမခင်တို့ကိုတွေ့ချင်တာနဲ့အော်ဟုတ်ကဲ့ကျွန်တော်တို့နှစ်ယောက်ဒီဘာဆက်ပြောရမည်မသိသဖြင့်နှုတ်ဆက်သွားကြပြန်သည်ပွဲထက်ရန်အချိန်ကနီးလာပြီခင်တို့အလှပြည့်၍မပြီးသေးပေမခင်တို့ကားရတော့မယ်ထင်တယ်ကျမရင်မင်းသမီးတစ်လက်ရှိပါသေးတယ်အော်မြို့ပိုင်မင်းကျမတို့ညိတ်ကိုမကြည့်ဘူးထင်တယ်ဟုတ်တယ်ကျွန်တော်ဒီလိုစိန်ညိတ်ကိုတခါမှမကြည့်ဘူးတခြားညိတ်တွေလည်းသိမကြည့်ဘူးပါဘူးအော်လေပါဒီမမြရင်အညိတ်တော့ကြည့်ဘူးတယ်ကျွန်တော်သိကြိုက်တာပဲသူခေတ်နဲ့သူပါပဲအခုခေတ်တော့လူတိုင်းလေပါတီပဲကြိုက်ကြတယ်လေပါတီမမြရင်ကလည်းတော်တယ်ဟုတ်တယ်သူကလည်းတော်ပါတယ်သူကတော်တဲ့အပြင်ခင်ကလည်းကောင်းတယ်သူကတချင်းကောင်းတွေလည်းရတယ်ကျမတို့အငင်ကောင်းဆောင်မှဒီတော့တာလေပါဒီလိုတချင်းကောင်းတွေရရင်ကျမတို့အညီလည်းရန်ကုန်ဘက်ကပြေးရမှာကိုမဟုတ်ပါဘူးအမဒီတော့ကဆိုလေပါဒီထက်အတန်ရတယ်ရုပ်လည်းရှိတယ်သူ့လောက်တော့ကံမကောင်းဘူးခင်တို့ဒီသူစိတ်ဝင်စားသောအကြောင်းကိုစိတ်ပါလက်ပါပြောချလေသည်မခင်တို့ဒီကပြီးရင်ဖေးသွားကြရအောင်ပါလေလောလောဆယ်တော့ပွဲငှားလေးသူမပေါ်သေးပါဘူးမြို့ပိုင်မင်းရဲ့ဖေးချင်းကပျောက်သွားမှမသိတော့ဦးတက်ပြားသည်လိမနစ်ပလင်းများဖန်ခွက်များနှင့်ပြန်ရောက်လာသည်လိမနစ်ဖန်ခွက်ကိုကျွန်တော်ကိုကမ်းပြီးရင်ဦးတက်ပြားကကဲတုံးဆောင်လိုက်ပါဦးမြို့ပိုင်မင်းဟုဆို၍အဲ့ဝတ်ပြုလေသည်မြို့ပိုင်မင်းကျွန်တော်တို့ညိတ်မကြည့်တော့ဘူးလားဟုတ်ကဲ့ခဏတော့ကြည့်ပါမယ်ကျွန်တော်ဒီတုတ်စိန်အညင့်ကိုတခါမှမကြည့်ဘူးအမဒီတုတ်ကရာကိုကြည့်ပြအောင်ကြည့်သွားစမ်းပါမြို့ပိုင်မင်းရဲ့အမဒီတုတ်နဲ့လေပါဒီနဲ့ဘသူ့အတန်ကကောင်းနေဆိုတာလေနားထောင်ကြည့်စမ်းပါဟုခင်တို့ကပြောသည်ခင်တို့သည်လေပါဒီမမြရင်တည်င်းကြည့်နေခြင်းကိုမခံကျင်ဖြစ်နေပုံရသည်ကျွန်တော်မခင်တို့ကတာလေတခါမှမကြည့်ဘူးမခင်တို့ကလေပါဒီမမြရင်ထက်တာကျင်တာနေမှာကျမကပညာသင်နေတုံးရှိပါသေးတယ်ကျမတို့ကကံမကောင်းတော့ဆရာကောင်းနဲ့မကြုံရဘူးအခုနှစ်မှအမဒီတုံးနဲ့ဝင်ကားရတယ်ဟုခင်တို့ကပြောသည်ကိုဦးတက်ပြားကဝေပညာဝတ်နေအောင်မြို့ပိုင်မင်းရဲ့သူလဲနောက်ဆိုအောက်မြန်မာပြည်မှာထိတ်တဲ့အညစ်မင်းသမီးတက်လက်ဖြစ်လာမှာသူ့ဖေကသူသမီးဖို့စိန်စက်ထဲမလိုက်ရခရဲကအငိမ့်ထောင်မယ်တကယ်ကဲနဲ့လေမဒီတုတ်ကအသက်ထောက်လာတော့အငိမ့်မထောင်ပါနဲ့ဦးဆိုပြီးကျုပ်ခေါ်ရတာပေါ့ဗျာဟုပြောလေသည်ကျွန်တော်10မိနစ်တောက်ရမပြီးခင်ပင်ခင်တို့ကိုအလှပြင်ငန်းတွင်မှလှမ်းခေါ်သည်ပွဲထက်တော်မည်မြို့ပိုင်မင်းချိန်မြွေးလာပါခင်ဗျာခုတော့ကျွန်တော်ကိုခွင့်ပြုပါဦးခေါင်းပေါင်းလေးပေါင်းပြီးအဝတ်ကလေးတွားလေးလိုက်အောင်မေဟုနှုတ်ဆက်၍ဥတက်ပြားထွက်သွားပြန်သည်ဒီမှာကပြီးရင်ဟင်းတရမှာနားနေအောင်မေမြို့ပိုင်မင်းဟင်းတရရောက်ရင်ဝင်ခဲ့ပါဟုဆို၍သူတို့နေရက်ကိုခင်တို့ကပြောသည်ကျွန်တော်ဟင်းတရကိုရုံးကိစ္စနဲ့လာစရာရှိတယ်ဒါဆိုကျမတို့ဘက်ကိုဝင်ခဲ့နော်ခင်တို့သည်အေးစိတ်တည်ငြိမ်စွာဖြင့်ကျွန်တော်ကိုကြိုတော်လေဟင်းတရမှာသူတို့အိမ်လာရန်ကိုတော့အင်ဒရီမြမှာနေတော့သည်အဝိစားလည်းရန်ထွက်ခါခန်းဒီမှာတွင်ပင်ဟင်းတရရောက်ရင်ကျမတို့အိမ်ဝင်တော့မြို့ပိုင်မင်းဟုထမှသွားလေသည်ထွန်းညကဒီတော့စိန်ညင်ကိုပွဲသိမ့်နေသည့်ကျွန်တော်ကြည့်သည်
ဒီရုပ်စိမ်းသည်ခင်တိုးပြောသည့်အတိုင်းအတန်အောင်လှသည်စိတ်ရည်လဲဝသည်အတန်တာလှသဖြင့်သူ့အမိကိုဒီစုံစိန်စားအုပ်ဩစိန်ဟုပင်ပြောင်းတင်သည်ဒီရုပ်စိန်ဟုမိထားခြင်းမှာအကြောင်းရှိမည်ဂီတဝါဒနာတန်သောဒီရုပ်ဥပချုံနှင့်တနည်းတဖုံပတ်သက်နေမည်တူမမဟုတ်ပါကဗေဒင်ကိန်းခန့်ရအတိတ်နမိတ်ယူပြီးမိထားခြင်းလည်းဖြစ်နိုင်သည်ထိုအကြောင်းကိုခင်တိုးနှင့်တွေ့မှမေးရတော့မည်ဒီရုပ်စိန်အတန်အောင်တကဲ့သို့ခင်တိုးကလည်းအတန်တာသည်ခင်တိုးအတန်ကဇက်ဟန်ပါတော်လေပုခစ်ဆန်သည်ခင်တိုးအတန်တွင်မြစ်တာတန်ဂယုဏတန်ပေါ်လွင်သည်ခင်တိုးအတန်မှာမတူးမကျဲဖြစ်တော်လေအင်းညိတ်သားရသည်အညိတ်ကတော့အခါမျက်နှာချူချူထားသောခင်တိုးသည်သူ့အတန်ကြောင့်ပို၍မျက်နှာချူနေတယောက်ဖြစ်သည်သူ့တန်သည်တိုးတော်လေးအေး၍ချို၍စိတ်သောအတန်မျိုးဖြစ်သည်ဟုကျွန်တော်ထင်သည်ခင်တို့သည်အတန်နာမကအကလေးလှသည်သူ့ရုပ်ကလည်းထမင်းသိမ်းအင်းစီနှင့်လိုက်သည်ညတွင်သူပိုလှသဖြင့်မိစသည်ဟုဆိုရမည်ခင်တို့ကဒီကိုတခါကြည့်မြင်လျင်ထက်ကြည့်ခြင်းစိတ်ဖြစ်ပေါ်လာအောင်ခင်တို့ကဆွဲဆောင်နိုင်သည်ခင်တို့သည်ဥတပြပြောသည့်အတိုင်းတနေ့တွင်နမည်ကြီးအငိမ့်မင်းသမီးတယောက်ဖြစ်လာမှတည်ကြသည်ခင်တို့ရှိရာဟင်္ဒဒဘက်သို့ကျွန်တော်လိုက်မသွားနိုင်ခဲ့ပြီဟင်္ဒဒကိုမသွားဖြစ်တော့လဲဒနုဖြူတို့အဖွားမှ၍ခိတ္တပြန်စင်ဒနုဖြူမှစင်မင်းစိတ်လက်ခုံပိုင်ရှင်၏ရှင်ပြူပွဲတွင်အငိမ့်လာကသောခင်တို့နှင့်ဆုံရသည်ဆုံရပုံကလည်းရင်တဖို့ဖို့ဖြစ်သည်ခင်တို့အငိမ့်လာကမိကိုကျွန်တော်မသိအဖွားနှင့်မတွေ့ရသည်မှာကြာပြီဖြစ်သာဒနုဖြူတို့လာခဲ့သည်အဖွားကအိမ်အောင်ပြုရန်အချိန်ရောက်နေပြီဖြစ်ကြောင်းတတိပေးသည်ကိုနားထောင်ရင်းအဖွားနှင့်ညီမများချက်ကျွေးသောထမင်းဟင်းများကိုအဝစားသည်အဖွားဆိုဆုံးမစကားများနှင့်အစားကောင်းအသောက်ကောင်းများကြောင့်အိမ်ငိုင်နေစဉ်ကဲနာဘက်မှဆိုင်းတန်ကိုကြားရသည်ကျွန်တော်ကကျုံပြော်ဘက်လက်မှလာတော့ကြောင့်မြို့ထဲတွင်ပွဲရှိမှမသိပေကျွန်တော်ကလည်းဆိုင်းတန်ကြားရလျင်ဆိုင်းရှိရာကိုတွားရမှကျင်းနေသည်ကျွန်တော်တကူလေးနေစဉ်ကအကြောင်းမဟုတ်တော့လဲနိစ္စဂီတာဝိတီတာတို့ကိုရှောင်ကျဉ်ခိုင်းသောအဖွားရှိတွင်ဖြစ်နေပြန်၍အသွားခတ်နေလေသည်ဆိုင်းတန်ကြား၍မိကြည့်ရာညီမများကဒီဒုတ်စိန်အငိမ့်ဖြစ်ကြောင်းပြောသည်ဒီဒုတ်စိန်ဆိုလျင်ခင်တိုးပါမှတည်ကြသဖြင့်ကျွန်တော်လည်းပွဲခင်းသို့တွားနိုင်ရန်ကြံရတော့သည်ကျွန်တော်အဖေဘက်မှဆွေမျိုးများထံခိတ္တသွားလိမ့်မည်ဟုအကြောင်းပြပြီးအငိမ့်ကနေရာသို့လာခဲ့သည်ကိုမျိုးကိုရွာဖြစ်၍ခင်တိုးရှိရာဇက်ခုံနောက်ကိုတွားမနှုတ်ဆက်ရဲပြီခင်တိုးထွက်ကလျင်ခိတ္တမြကြည့်ပြီးအင်ပြန်မည်ဟုစိတ်ကူး၍ခင်တိုးအထက်ကိုစောင့်နေစဉ်ခင်တိုးအဖေမိတ်ဆွေကျွန်တော်တို့ဒနုဖြူမှဆိုင်းစီယာနှင့်တွားတွေ့သည်သူနှင့်စကားပြောနေစဉ်ဥတက်ပြာကိုတွေ့ရသည်ဥတက်ပြာကကျွန်တော်ကိုခင်တိုးနှင့်တွေ့ရန်ဆိုပြီးခင်တိုးမျက်နှာချေလိမ့်သောနေရာသို့ခေါ်သွားသည်ကျမလေးဟင်တဒမှာမြို့ပိုင်မင်းပေါ်လာမလားလို့နေတိုင်းစောင့်နေတယ်အခုပွဲထွက်ခဲ့တာတောင်အဖေကိုအမြဲဆောင်ဖို့မှားခဲ့သေးတယ်ဟုခင်တိုးကစီးပြောလေသည်ကျွန်တော်ကလည်းဟင်တဒဘက်သွားရင်အကြောင်းမပေါ်၍မလာခဲ့ကြောင်းပြောရသည်ကိုမျိုးကိုရွာတွင်ဖြစ်၍ကျွန်တော်အငိမ့်မင်းသမီးအလှပြသောနေရာသို့သွားသောအကြောင်းလူသိမခံခြင်းမီကျွန်တော်အဖွားမသိစေခြင်းပေခင်တို့ကိုချက်ချင်းနှုတ်ဆက်ပြင်းရန်စိတ်ကူးရှိတော်လဲဥတက်ပြားသားမကအငိမ့်မင်းသမီးကြီးဒီတုတ်စင်ကပါစကားလာပြောနေသဖြင့်ဇက်ခုံနောက်တွင်အတက်ငယ်ကြသွားလေသည်ဇက်ခုံနောက်တွင်ကြာတော်လဲခင်တို့နှင့်စကားကောင်းကောင်းမပြောခဲ့ရပေခင်တို့သည်ပါဇက်မပွင့်တပွင့်နှင့်ကျွန်ုပ်ကိုငေးကြည့်၍သာနေလေသည်သူတို့ဇက်ခုံနောက်မှပြန်ထွက်လာတော့အခါကျွန်တော်အဖွားကိုတတိယသဖြင့်ပွဲပင်မကြည့်ဘဲအင်းပြန်ခဲ့လေသည်ခင်တို့နှင့်စကားအသေးချမပြောခဲ့ရသဖြင့်ကျွန်တော်စိတ်ထဲတွင်မချစ်မရဲဖြစ်နေလေသည်ခင်တို့ဟင်္ဒရာပြင်းမိရက်ကိုကျွန်တော်တိခဲ့သဖြင့်သူတို့ပြန်သောရက်တွင်ပြန်ရန်ကျွန်တော်ဆုံးဖြတ်လိုက်သည်ဒနုဖြူတွင်နေစဉ်အတွင်းအဖွားသည်ကျွန်တော်ကိုအိမ်တော်ပြုတ်တင်ပြီးဖြစ်ကြောင်းပြောသည်မျိုးရိုးကောင်းကောင်းဂုံတရေရှိရှိဥစ္စာတင့်တင်သောမိကောင်းဖခင်တမီးမျိုးကိုရွေးချယ်ရမည်ဖြစ်ကြောင်းသူလည်းကျွန်တော်အတွက်အိမ်တော်ဖက်ကိုရှာနေကြောင်းကျွန်တော်လည်းကျွန်တော်စိတ်ကြိုက်သူပြောသောအချက်များမူတည်၍ရှာတင်ကြောင်းယခုတစ်နှစ်နှစ်အတွင်းအိမ်တော်ချပေးတော်မူဖြစ်ကြောင်းပြောသည်ကျွန်တော်ဦးလေးသည်အဖွားထံမှငွေတောင်း300ဒီကိုစစ်မကျင်နေရလားမသိသူဇနီးဘက်မှလက်ငုပ်ဖြစ်သောစီးပင်းလက်လုပ်ငန်းကိုဝင်၍စီးလက်ခုံတစ်ခုထောင်လေသည်အဖွားကလည်းငွေမလဲလဲသုံးနေမိအစားလုပ်ငန်းတစ်ခုကိုဦးစီးလုပ်ကင်သဖြင့်နှစ်ချိုက်ပြီးငွေလုံးငွေရင်းထုတ်ပေးသည်ဦးလေးသည်သူ့စေးပြင်းလေးကိုရွှေချင်းတဲ့ဟူသောအမည်နှင့်စတင်လုပ်ခိုင်းနေသည်ကျွန်တော်အဖွားတွင်တာသမီဆို၍ဦးလေးနှင့်ကျွန်တော်အမေသားရှိခဲ့လေရာကျွန်တော်အမေကွယ်လွန်သွားပြီဖြစ်၍ကျွန်တော်ကို
ကျွန်တော်အမေအရာထား၍ပစ္စည်းဥစ္စာများမှအစအရာကိုဦးလေးနှင့်တန်းတူထားပြီးဆက်ဆံပြောဆိုတိုင်ပင်လေသည်ယခုကျွန်တော်ကိုဒနုပြူခေါ်ခြင်းမှာလဲဦးလေးစေးပြင်းလက်ခုံအတွက်ငွေရင်းထုတ်ပေးခြင်းကိုအတိပေး၍သဘောတူမတူမေးသည်ကျွန်တော်ကအားပေးတဲ့သောအလုပ်ဖြစ်ကြောင်းအဖွားကိုအကြံပေးသည်ဦးလေးသည်တေပေပြီးမိမများနှင့်ပြောပါ၍ငွေများတုံးဖြစ်နေခြင်းထက်ယခုကဲ့သို့ကုန်တယ်လောကဝင်ပြီးစီးပွားရေးလုပ်ငန်းတစ်ခုလုပ်ခြင်းကကောင်းကြောင်းအလုပ်လုပ်၍အောင်မြင်ခြင်းမရှိလျင်စိတ်ဆိုးစရာမလိုကြောင်းယခုကဲ့သို့ဦးလေးကငွေကိုအရေးနှိပြု၍တုံးဆွဲခြင်းကိုတရားကြောင်းများကျွန်တော်ကအဖွားကိုပြောခဲ့သည်ကျွန်တော်ဒနုဖြူမှပြန်သောနေ့တွင်ခင်တိုးတို့ဒီတို့စိန်အငိမ့်ဖွဲ့လဲကျွန်တော်ပြန်သည့်တင်းမောပေါ်တွင်ပါလာသည်ကျွန်တော်သည်စိတ်ကမ်းမှပင်ခင်တိုးကိုတွေ့တော်လဲမနှုတ်ဆက်နိုင်ပြီကျွန်တော်အဖွားလူယုံနှင့်ကျွန်တော်ညမများကျွန်တော်ကိုတင်းမောစိတ်လိုက်ဖို့တဖြစ်သူတို့ခင်တိုးနှင့်ကျွန်တော်အကြောင်းမသိစေခြင်းကျွန်တော်ကတင်းမောအခန်းတွင်စီသည်ခင်တိုးတို့ကသူတို့ဆိုင်ပစ္စည်းများနှင့်အတူအောက်ထပ်တွင်စီးလေသည်တင်းမောတွင်ဒနုဖြူမှလူအချို့ပါလာသဖြင့်ထိုသူများရှိတွင်လည်းခင်တိုးနှင့်စကားမပြောချင်ပေတင်းမောထွက်လာတော့လဲတင်းမောတစ်စီးတည်းအတူပါလာသောခင်တိုးနှင့်စကားမပြောနိုင်ပေခင်တိုးအနီးတွင်ထိုင်၍ခင်တိုးမျက်နှာကိုတေချာစွာဆက်ကြည့်ပြီးခင်တိုးနှင့်ခရီးတစ်လျှောက်လုံးစကားပြောသားချင်တော့လဲခင်တိုးနှင့်စကားမပြောနိုင်ခင်တိုးအနီးတို့ပင်မသွားနိုင်တော့ကျွန်တော်ဖြစ်ကိုကျွန်တော်စိတ်ညစ်နေသည်စကားကြီးရောက်ခဏတွင်ဒီတို့စိန်နှင့်ဥတက်ပြာတို့တင်မောဥခန့်ကိုတက်လာသည်ဒီတို့စိန်နှင့်မကောင်းသဖြင့်အိတ်လိုက်ရန်အခန်းယူထားတော့လဲအောက်တွင်အစီအစဉ်များလုပ်နေကြ၍ယခုမှဒီတို့စိန်ကိုအပေါ်ထက်တက်ဖို့ရကြောင်းဥတက်ပြာကပြောသည်ဒီတို့စိန်ကလည်းကျွန်တော်ကိုတက်သဖြင့်ခင်တို့ကိုလည်းအပေါ်ထက်လွတ်ပြီးသူနှင့်အတူနေခိုင်းရန်ဥတက်ပြာကိုပြောသည်စကားကြီးမှတင်မောထွက်သောချိန်တွင်ခင်တို့အပေါ်တက်လာသည်ယူနီချက်နှင့်အကြုံများယူလာသည်ဒီတို့စိန်ကအနှဲငယ်သာစား၍သူယူထားသောအခန်းတွင်ဝင်သွားသည်တင်မောဥခန်းတွင်ခင်တို့နှင့်ကျွန်တော်နှစ်ဦးသာကျန်သည်မခင်တို့ရှင်ဒီကပြီးရင်ဘေးဆက်ကရအောင်မှလေတိပါဦးမြို့ပိုင်မင်းရဲ့အမဒီတို့ကကျမရင်မကောင်းတော့ပွေးကလည်းမကောင်းချင်ဘူးပွေးမကောင်းတော့အငှားနေတယ်လीမြို့ပိုင်မင်းကိုကျမတင်းမောစိတ်ဆင်းလာကြတဲ့ကတွေ့တယ်ကျမကိုမတွေ့ဘူးလားအေးမတွေ့မိဘူးကျမတော့မတွေ့တာမဟုတ်ဘူးမတွေ့ချင်ဟန်ဆောင်နေတယ်ထင်တာပဲမြို့ပိုင်မင်းနဲ့ပါလာတာဘသူတွေလဲဟင်ကျွန်တော်ညမတဝန်းခွဲတွေလေညမတွေပါလာလို့ကျမကိုမတွေ့ချင်ဟန်ဆောင်နေတာလားဟုတ်ပါဘူးမခင်တို့ရဲ့ညမနေပါနဲ့မြို့ပိုင်မင်းရဲ့ကျမသိပါတယ်ကျမတို့ဖက်ခွက်စားတွေဆိုတာလူပုံအလေးမှမတင့်တယ်ပါဘူးကျမတို့နဲ့အတီကျွမ်းဖြစ်တယ်လို့လူသိခံလို့ကောင်းတာမဟုတ်ပါဘူးရှင်ကျွန်တော်ဒီခင်တို့ကိုတနာမိသည်ကျွန်တော်အဖွားသည်အညီပွဲဆက်တပင်ပွဲများကိုဆက်စုပ်ကြောင်းသူမသိတီကပင်တော်တော်သည်ထိုအချက်ကိုသူတိပါကပို၍စိတ်နှောက်ယှက်ဖြစ်ရှာတော်မူကျွန်တော်ဒီခင်တို့မျက်နှာကလေးကိုအသေးချစိတ်ကြည့်နေမိသည်ဖက်ခွက်စားတပင်တေမလေးကိုကျွန်တော်ချစ်မိပြီကျွန်တော်အချစ်နဲ့ပတ်သက်၍ကျွန်တော်ကိုယုံတော်လဲပတ်ဝန်းကျင်ကိုမယုံပါခင်တို့ကိုချစ်တော်ကျွန်တော်ချစ်သည်ကျွန်တော်ပတ်ဝန်းကျင်တွင်ရှင်းတန်နိုင်မည်မဟုတ်ပေကျွန်တော်အဖွားသည်ကျွန်တော်တယောက်ခင်တို့နှင့်လက်ထက်ရန်ကိုခွင့်ပြုမည်မဟုတ်ပေမြို့ပိုင်မင်းဟင်အကျိုးရစားပါအောင်ရှင်ကျမပြောတာကိုဘွေးမြူပါနဲ့ကျမကပြောမိပြောရပြောလိုက်တာပါကျမတို့အခုသာဖက်ခွက်စားပြီးလူရမသွင်းချင်ပေမဲ့နောက်ကျရင်ရွှေခွက်စားဆိုပြီးလူတွေကဝိုင်းမြောက်ချင်မြောက်မှာပါကျမတို့တက်တော့မိကျမမိမေအရေးမကြည့်ပါဘူးမြို့ပိုင်မင်းရဲ့ကျမကကနေရတာကိုပြောတယ်မဟုတ်လားလူတွေကဖက်ခွက်စားပဲသဘောထားဘာပဲသဘောထားကိစ္စမရှိပါဘူးရှင်ဟုတ်ပါတယ်မခင်တို့အပြောနဲ့ခင်တို့မနှောကကျွန်တော်ကိုဆွဲဆောင်သွားတယ်ခင်တို့ကိုကျွန်တော်ချစ်မိတော့လေသူ့ကိုချစ်နေကြောင်းပြောလို့မထွက်ပြီခင်တို့ကသူ့အဖေဆိုင်စီရလဲဗလာဆိုင်ပွဲအလိုက်ရနေကြောင်းများကိုဆက်ပြောသည်ကျွန်တော်တို့စကားဝိုင်းတို့ဥတက်ပြာနှင့်အခြားအနည်းမှတဦးပါရောက်လာကစကားဆက်ပြောကြသည်ဒီတို့စိန်ကအိမ်မရဆိုးကထွက်လာသည်လူဆောင်လာသဖြင့်ကျွန်တော်လဲဇလွန်ရောက်ခန်းဤတွင်ကျွန်တော်ခန်းတွင်ဝင်ခဲ့သည်ဟင်္ဒရာရောက်၍သူတို့စင်ခန်းဤတွင်ပြန်နိုးပြီးထွက်နှုတ်ဆက်လိုက်သည်ခင်တို့ဟင်္ဒရာတွင်ဆင်းသွားပြီးမှခင်တို့ကိစ္စကိုကျွန်တော်စဉ်းစားသည်ကျွန်တော်ခင်တို့ကိုချစ်သည်ချစ်လွန်းသဖြင့်သူကိုအခြားမြို့ပိုင်းနေပိုင်းများအညိမင်းသမီးများနှင့်ပျော်ပါတကဲ့သို့မပျော်ပါချင်ပေသူကိုကျွန်တော်လက်ထပ်ယူလိုသည်ကျွန်တော်ဖွားရီကလည်းခင်တို့ကိုလက်ထပ်ယူခွင့်ပြုမည်မဟုတ်ပေငယ်အောင်ရောက်ပြီးမကြမီ
ကျွန်တော်မြို့ပိုင်လေးဘဝမှာမြို့ပိုင်ကြီးယာရုကိုတိုးမြင့်အနှင်းချင်းခံရသည်မြို့ပိုင်ကြီးယာရုဖြင့်ပထမညင်အောင်တွင်နေရတော့လဲ6လခန့်ကြာတွင်ဟင်းတတကိုပြောင်းရသည်ကျွန်တော်ဟင်းတတကိုရောက်သွားချိန်မှာမိုးရင်းဖြစ်သည်မိုးရင်းဖြစ်၍ခင်တို့သူ့အိမ်တွင်ရှိနေမည်ကိုသိတော်လဲမတော်မိချေကျွန်တော်သည်အခြားသောသူများနှင့်ဆက်ဆံရာတွင်အလေးနက်မထားတော်လဲခင်တို့နှင့်ပတ်သက်လျင်အဆအရာရာအလေးနက်ထားနေမိသည်ကျွန်တော်တွားလေ၍ခင်တို့တွင်မိတို့ထိခိုက်နိုင်မည်နီခင်တို့မိဘများကကျွန်တော်ကိုမိတို့သဘောထားမည်နီစသည်တို့ကိုတွေးတောဆင်ခြင်နေမိသည်တလခန့်အကြာတွင်ခင်တို့ဖေဆိုင်းဆရာကြီးနှင့်ရုံးတွင်မျက်နှာချင်းဆိုင်တွားတွေ့သည်ခင်တို့အဖေကသူတပည့်ဆိုင်သမားတူအမှုကိစ္စအတွက်ရုံးလာခြင်းဖြစ်သည်သူတို့အိမ်လာလေရန်ဖိတ်သည်ခင်တို့ကိုတွေ့ချင်စိတ်ယူဖိတ်နေသောကျွန်တော်သည်သူ့အိမ်သို့တွားလည်မိတော်သည်သူတို့မိသားစု၄ဦးစလုံးနှင့်တွေ့ရသည်ခင်တို့အမေမရခင်ကဇက်သမဖြစ်တော်လဲယခုတော့သူ့ဖေဆိုင်တွင်တချင်းဝင်ဆိုနေသည်ခင်တို့ညမလေးလှတိုးကအကလေးကျင့်နေသည်ခင်တို့အိမ်တွင်ပတလားကိုကျွန်တော်တွေ့ရသည်ခင်တို့အဖေကကျွန်တော်ကိုပတလားတီးတင်ပေးမည်ဟုပြောသည်ဂီတကိုငယ်စဉ်မှစ၍မတင်ဖူးသောကျွန်တော်သည်ယခုအသက်အရွယ်တွင်မှဂီတပညာကိုသင်ကြားရန်စိတ်အားမထက်သန်တော့လဲခင်တို့နှင့်နိကစားနေရမည်ကိုလိုလားသဖြင့်ပတလားတီးတင်ရန်သဘောတူလိုက်သည်ပတလားတီးတင်ရန်ခင်တို့အိမ်သို့တပတ်လျင်အနည်းဆုံး2 ရက်ရောက်သည်သူ့အဖေသူ့အမေများရှိနေ၍လွတ်လပ်စွာခင်တို့ကိုမတွေ့ရတော့လဲခင်တို့နေ့တွင်နေရမည်ကိုပင်ကျွန်တော်ကျင့်တတ်သည်ခင်တို့အိမ်ကိုမကြာခဏရောက်နေတော့လဲခင်တို့ကိုချစ်ကြောင်းခင်ကြောင်းမပြောမိပေမိုးကုံ၍မြို့ဝကျွန်းပေါ်မြို့လေးများမှဖျားပွဲများသို့ပွဲကမထွက်မီတနေ့တွင်ခင်တို့တူတဲ့အိမ်တွင်ရှိနေသဖြင့်သူကိုကျွန်တော်ချစ်နေကြောင်းဖွင့်ပြောမိသည်မခင်တို့ကိုကျွန်တော်အလုဆောင်မှုပဲဖြစ်ပြီးအပြန်တင်ပေါ်ပေါ်မှာတွေ့ရကလေးကချစ်ခင်နေမိတယ်မခင်တို့ကိုပြောလို့တင့်မတင့်တော်မတော်စဉ်းစားနေတာနဲ့အချိန်ကြီးကြာသွားတယ်ဘလို့ပဲစဉ်းစားမခင်တို့ကိုကျွန်တော်ချစ်နေတာကတော့အမှန်ပဲဒါကြောင့်မခင်တို့သိအောင်အခုဖွင့်ပြောတာပဲကျွန်တော်ပြောသည်ကိုခင်တို့ကငိုင်ပြီးနားထောင်နေသည်ဇက်စင်ဘောတွင်တက်လက်တလောက်အပြင်းတွင်ခအေးအေးနှင့်ခက်ငြိမ်ငြိမ်နေတတ်သောခင်တို့အကျင့်မှာချစ်စရာကောင်းတော်လဲချစ်စကားကြိတ်စကားပြောချိန်တွင်မတုံမလှုပ်နေခြင်းကိုတော့ကျွန်တော်မကြိုက်ပေသူကငြိမ်နေသဖြင့်ကျွန်တော်ကဆက်ပြောသည်မခင်တို့ကိုကျွန်တော်တကယ်ချစ်တာပါချစ်လွန်းလို့မခင်တို့ကိုချစ်တာကိုတောင်ဖွင့်မပြောဘဲမျိုးသိပ်ထားခဲ့တယ်အခုတော့ပွဲထက်ကနေပြီမို့ပြောရတာပါမြို့ပိုင်မင်းကျမကိုချစ်တယ်ဆိုရင်လက်ထပ်မလာရင်ကိစ္စမရှိပါဘူးမြို့ပိုင်မင်းရဲ့ကျမကိုချစ်တယ်ဆိုရင်ပြီးတာပါပဲဟာဘယ်ဟုတ်မလဲမခင်တို့ရဲ့ကျွန်တော်ခမရကိုချစ်တယ်ဆိုတာနဲ့ပြီးဖို့မဟုတ်ပါဘူးကျွန်တော်လက်ထပ်မှာပါကျမကိုဟုတ်တယ်လက်ထပ်မယ်ကျွန်တော်ချစ်တဲ့အကြောင်းပြောလိုက်ခရေကကျွန်တော်မခင်တို့ကိုလက်ထပ်မယ်လို့စိတ်ထဲမှာစိုးပြတ်ပြီးသားဖြစ်နေပြီကျွန်တော်ချစ်တဲ့လူတစ်ယောက်ကိုကျွန်တော်လက်မထပ်နိုင်ဘဲနဲ့ချစ်တယ်လို့မပြောပါဘူးမခင်တို့ရဲ့ဟုတ်ပါတယ်မြို့ပိုင်မင်းရဲ့ဒါပေမဲ့ကျမတို့ကဖက်ခွက်စားမဟုတ်လားကျမတို့တပင်တယ်ဆိုတာမင်းဆိုရစားများကိုပျော်ပါဖို့ဖြောပြရတယ်မဟုတ်လားခုခေတ်မှာလဲကျမတို့ကအင်္ဂလိပ်မင်းများနဲ့မင်းဆိုရစားတထေးကြီးတွေကိုဖြောပြရတယ်မဟုတ်လားရှင်ကျွန်တော်ကမခင်တို့ကိုဖြောပြခံခြင်းလို့အပျော်ချစ်တာမဟုတ်ပါဘူးကျွန်တော်မခင်တို့ကိုလက်ထပ်ယူမယ်မြို့ပိုင်မင်းမိဘတွေကဘေးသဘောတူမလဲကျွန်တော်မိဘကကိစ္စမရှိပါဘူးကျွန်တော်အဖွားကပဲကန့်ကွက်မယ်ဒါပေမဲ့အဖွားသဘောတူတာမတူတာအရေးမကြီးပါဘူးကျွန်တော်မခင်တို့ကိုချစ်တာအရေးကြီးတယ်ကျမအကြောင်းကိုမြို့ပိုင်မင်းသိလို့လားယင်ဘာအကြောင်းလဲကျမအကြောင်းလေမသိဘူးဒါပေမဲ့သိလဲချစ်မှာပါပဲကျမအကြောင်းသိရင်ချစ်တော့မယ်မထင်ဘူးချစ်မှာပါမခင်တို့ဒါဆိုကျမအကြောင်းပြောပြရစီအောင်ကျမအကြောင်းသိပြီးမှချစ်တယ်မချစ်ဘူးလက်ထပ်နိုင်နဲ့လက်မထပ်နိုင်ဘူးပြန်ပြောလေကောင်းပြီကျမကအပြိုမဟုတ်ဘူးမြို့ပိုင်မင်းကျမငငယ်ရင်းတမဘဝနေတုန်းကအခုစကိုင်းမင်းကြီးဖြစ်နေတဲ့ဟင်တတာအင်္ဂလိပ်ရေးပိုင်မင်းနဲ့တွားအိတ်ခဲ့ရတယ်ကျမငငယ်လေးကလေးကအပြိုရည်ပြတ်ခဲ့တယ်တခါလဲမဝင်းမတွားကတော့မိုးဝင်းကစတီဘရာတာကိုစလေတော်ကြီးမစ္စတာရောဘတ်ဆိုတာကိုဖြောပြခဲ့ရသေးတယ်အဖေဆိုင်ထောင်ဖို့ပတ်စံမလောက်လို့ပသိမ်ကဆန်ဆက်တတိနဲ့တော်ကျွန်တော်ခင်တိုးပြောသည်များကိုဆက်နားမထောင်နိုင်တော့ပေကျွန်တော်အစကလေးကတီထားဖို့ကောင်းသည်တိတယ်လို့ရှိပြီး
ချစ်နေခဲ့တော့လေခင်တို့ပါစက်မဖွင့်ဟပြောဆိုခြင်းကိုနားထောင်လို့မရပေအင်္ဂလိပ်များနှင့်တရုတ်တထေးကိုဒေါသဖြစ်လာသည်တောက်ခင်တို့သည်အစကဘာမှမဖြစ်တော့လေကျွန်တော်ဒေါသဖြစ်သည်ကိုကြည့်ပြီးညည်ရည်ကြလာသည်သူသည်ပထမ၌ညည်ရည်များစီကြလျက်နှင့်ကျွန်တော်ကိုငေးကြည့်နေတော့လေကျွန်တော်ကအင်ကိုကြည့်ပြီးမလုံမရှက်ဖြစ်နေသည်ဖြင့်သူ့မျက်နှာကိုလက်ဖြင့်အုပ်ပြီးရှိုက်ငိုလေသည်ခင်တို့တယောက်ဝမ်းနေပန်းနေငိုရှိုက်နေသည်ကိုမြင်ရမှကျွန်တော်လှုပ်ရှားမိသည်မခင်တို့ရှင်မခင်တို့ကိုကျွန်တော်ချစ်ပါတယ်မခင်တို့ဘသူကိုပဲဖြောပြခဲ့ကျွန်တော်ချစ်ပါတယ်ကျွန်တော်မခင်တို့ကိုလက်ထပ်မယ်မြို့ပိုင်မင်းရဲ့ကျွန်တော်မခင်တို့ကိုချစ်တယ်လက်ထပ်မယ်ပြီးခဲ့တာတွေပြီးမိပစ်လိုက်တော့ဟုတ်လားဟုတ်ကဲ့ဒါနဲ့မခင်တို့ရှင်ကျွန်တော်ကမခင်တို့ကိုချစ်တာမခင်တို့သိပြီနော်မခင်တို့ကကိုကျွန်တော်ကိုအော်ဒါလားမြို့ပိုင်မင်းရဲ့ခင်တို့ကလည်းမြို့ပိုင်မင်းကိုတင်းဖို့မှာတွေ့ကြတဲ့ကချစ်မိပါတယ်အင်ကပူမအငိမ့်ကတော့ကမြို့ပိုင်မင်းလာတော့ကများဘယ်လိုဝမ်းသာမှမသိဘူးကျမကမြို့ပိုင်မင်းကိုဒီတသက်မတွေ့ရတော့ဘူးထင်နေတာအင်ကပူမတွေ့တဲ့ညကပွဲပြီးတော့မြို့ပိုင်မင်းအခွတ်လို့မလားလို့ကျမတမျိုးမျိုးနေပါပဲမြို့ပိုင်မင်းကဘလို့ပဲချစ်ကျမချစ်ဖို့အသင့်ပါပဲအော်ခင်တို့ရဲ့ကျွန်တော်ဒီခင်တို့ကိုတင်းကျုံပွေ့ဖက်ထားလိုက်မိလေဒီမြည်သည့်အခက်ခဲကိုကြုံရစည်းကမူကျွန်တော်ခင်တို့ကိုလက်ထပ်မိကျွန်တော်ခင်တို့ကိုချစ်သည်ခင်တို့ကပွဲကထွက်သွားသည်ဟင်တတာမှနေချင်းလိုက်ပြီးပွဲကြည့်ရသောမြို့ရွာတိုင်းသို့ကျွန်တော်ခင်တို့နောက်လိုက်သည်ခင်တို့မီမလိုက်နိုင်သောနေရာများသို့ပင်ကျွန်တော်လိုက်သည်ကျွန်တော်ရုံးစင်ပြီးမှလိုက်သွားလျင်ခင်တို့ပွဲကနေစဉ်ဖြစ်ဖြစ်ခင်တို့ပွဲကပြီးခြင်းဖြစ်ဖြစ်ရောက်သွားတတ်သည်ခင်တို့နှင့်ထိုင်စကားပြောပြီးဒီတို့စင်ကသည်ကိုထိုင်ကြည့်သည်ပွဲသိမ့်ပြီးလျင်ခင်တို့ကိုနှုတ်ဆက်၍မနဲ့ရုံတက်မိဟင်တရကိုပြန်သည်ရေလန်းခရီးမှရွာများကိုလိုက်ရအလွယ်ဆုံးဖြစ်သည်စပိန်နှင့်သွားရသောခရီးလန်းဆိုရင်လည်းလိုက်ဖြစ်သည်ယထာလန်းပေါ်ရှိမြို့ရွာများကိုတော့ရုံပိရက်နှင့်ကျုံသောအခါတွင်မှလိုက်နိုင်သည်ကျွန်တော်ကခင်တို့ကိုချစ်တယ်လို့ခင်တို့ကကျွန်တော်ကိုချစ်သည်ကျွန်တော်တို့နှစ်ဦးစလုံးအလွန်ပျော်ကြသည်သူကကျွန်တော်ကိုအကိုမမောင်ဟုခေါ်၍ကျွန်တော်ကသူ့ကိုခင်တို့ဟုချစ်စနိုးခေါ်သည်ခင်တို့ရဲ့လက်ထက်ကြပါစို့ကွယ်အကိုမောင်ရဲ့ဒီတနေ့တော့ကပြရစီအောင်နောက်ဆိုရင်မကရတော့ဘူးဆိုမကရတော့ဘူးဒါဖြင့်ဒီနေ့တော့ကောင်းအောင်ကမယ်မိုးဥမာလက်ထက်ကြရအောင်မိုးဥမာလက်ထက်လို့ကောင်းရဲ့လားလက်မထက်ရတဲ့လားလည်းရှိသေးတယ်နော်ဒါဖြင့်မိုးကုံမှာလက်ထက်ရအောင်တည်င်းကျွတ်ဆိုတာလက်ထက်လို့အကောင်းဆုံးပဲတဲ့ဟာတည်င်းကျွတ်ထီတော့မဆောင်နိုင်ဘူးခင်တို့ရဲ့ဒါဆိုမိုးဥပေါ့ဟုတ်လားကိုဒီနေ့မိုးဥတော့လက်ထက်ကြပါစို့ကွယ်ခင်တို့သည်သူ့နောက်ဆုံးကတော့နှစ်ဖြစ်၍အစွမ်းကုန်ကြိုးစားကသည်သူကသည်ပိုလှလာ၍သူ့အတန်းပိုတာပြီးသူ့အမူအရာပညာပိုလာသည်ခင်တို့သည်နမေကြီးလာသည်နမေကြီးလာသည်ဖြင့်သူကိုခုံမင်းတန်းတာသူများလာသည်သူကအငိမ့်ကကျင်းမှတပါအခြားဘာမှမပြုလုပ်ပေအကိုရဲ့လူတွေကလည်းတမျိုးပဲကြောက်စရာပါပဲရှင်လူကိုအငြိမ်မင်းသမီးဆိုထားတာတော့သူတို့ကဘာထင်နေတယ်လဲမသိဘူးကြေးအမျိုးမျိုးပေးပြီးစင့်ခေါ်ကြတယ်လေသူတို့ကအငိမ့်ကလို့ရတဲ့ညာကြီးထက်စေစားလောက်ငွေပုံပေးပြီးဖြည့်ဆည်းကြတယ်ခင်တို့ကဖက်ခွက်စားမှုထင်ပါရဲ့သူတို့မတနာကြဘူးခင်တို့သည်အပျော်ပါးသမားများနှင့်ပတ်သက်၍မကြခဏမကြင်မနှက်ဖြစ်သည်သူကအပျော်ပါးလိုက်စားသူများကိုမကြင်မနှက်ဖြစ်တဲ့ကဲ့သို့သူကိုလည်းထိုသူများကမကြင်နှက်ပေခင်တို့တယောက်အဖေကြောင့်ဈေးကိုင်နေသည်ဆိုသည့်အချက်ကိုရှာဖွေကြသည်ခင်တို့အကြောင်းကိုစုံစမ်းသောအခါကျွန်တော်အကြောင်းများကိုပါသူတို့သိကြလေသည်ဟင်္ဒရာတွင်ကျွန်တော်အဖွားကကြည်ခိုင်းထားသူများကလည်းကျွန်တော်နှင့်ခင်တို့အကြောင်းကိုတဖြည်းဖြည်းတည်သွားကြသည်သူတို့တည်တစ်ဖြစ်အဖွားပါတည်တော်သည်ဦးလေးကသူ့မိတ်ဆွေများမှတဆင့်ခင်တို့အကြောင်းကြားတော်သည်ခင်တို့နှင့်ကျွန်တော်အကြောင်းကိုတည်တော်သည်အဖွားသည်ပသိမ်တိုင်းမင်းကြီးထံသွား၍ကျွန်တော်ဟင်္ဒရာမှပြောင်းရရန်ကြံသည်အဖွားကြောင့်ကျွန်တော်ရွှေဘိုကိုပြောင်းရသည်မိုးဦးမြောက်မိပင်ကျွန်တော်ရွှေဘိုကိုထွက်ခဲ့ရသည်မိုးဦးတွင်ဆင်းလာပြီးခင်တို့ကိုလက်ထပ်ရန်ဖြစ်သည်ကျွန်တော်မပြောင်းမီခင်တို့ကိုတခါလေးလိုက်ခံရခေါ်သည်ခင်တို့အခုအဖွားကကြောက်စရာကောင်းနေအဖွားကြောင့်အခုအဖေနဲ့မေလေးကွဲရတယ်ခင်တို့အငိမ့်ဆက်ကနေရင်အဖွားဒုက္ခလာပေးနေဦးမယ်နော်အကိုနဲ့ခင်တို့ကိုလည်းခွဲမပစ်ဘူးလို့မပြောနိုင်ဘူးအခုကြည့်ပါလားအ
ကိုပြောလို့မရမှန်းသိတာနဲ့တိုင်မင်းကြီးနဲ့တိုင်မင်းပြီးမျိုးပြောင်းပြစ်တယ်မဟုတ်လားအကိုတို့ကိုခွဲဖို့ကြံလိမ့်မယ်ခင်တိုးလည်းရေးမိပါတယ်အကိုရဲ့ဒါပေမဲ့အခုခင်တိုးထွက်ပြီးအကိုနဲ့လိုက်လို့မဖြစ်နိုင်လို့ပါအမဒီတော့ကလည်းကျမကြီးမကောင်းတော့ဒီအငင်းကဒီနှစ်မှာခင်တိုးပဲအကိုပြီးကနေရတယ်မဟုတ်လားခင်တိုးအခုထွက်ရင်အငင်းတစ်ခုလုံးထမင်းကိုကွဲကြမှာခင်တိုးအကိုနဲ့တခါလေးလိုက်ခဲ့ရင်ခင်တိုးဖို့ကောင်းပြီမဲ့အငင်းအဖွဲကလူတွေအတွက်မကောင်းဘူးခင်တိုးအကိုနဲ့လိုက်ခဲ့ခြင်းနဲ့အကိုကိုမခွဲခြင်းဘူးအကိုဖွားရီကိုလည်းခင်တိုးကြောက်ပါတယ်ဒါပေမဲ့ခင်တိုးဒီနှစ်မိုးမကြခင်အထိတော့ကပေးရမှာပဲမိုးရမှာနားရင်နဲ့သူတို့မင်းသမီးရှာနိုင်တယ်အခုသူတို့မင်းသမီးတက်လက်ရှာဖို့မလွယ်ဘူးဒါကြောင့်ခင်တိုးတကူကောင်းမဆန်ခြင်းဘူးအကိုရဲ့ကျွန်တော်ဒီခင်တိုးကိုခေါ်မရသည့်အဆုံးတွင်ရွှေဘိုကိုထုတ်ခဲ့သည်ခါတိုင်းအခြားမျိုးတစ်မျိုးပြောင်းရင်ဒနုပြူကိုဝင်းနှုတ်ဆက်တော့လဲယခုအခါတွင်အဖွားနှင့်ရင်မဆိုင်လို့တဖြစ်ဒနုပြူမဝင်နိုင်ခဲ့ပြီအဖွားကလည်းသူ့မုံသောဖက်ခတ်စားအငိမ့်တမနှင့်မှချွတ်ကြောင်းဝင်သောကျွန်တော်ကိုအော်ဟစ်တောင်းကျရန်အသင့်ဖြစ်နေသည်ကျွန်တော်ရွှေဘိုတွင်မပြောပေဟင်္ဒတာတဝိုက်ကိုသာစိတ်ရောက်နေလေသည်စိတ်ကရောက်နေတော့လဲလူကမရောက်နိုင်ပေရေမြေချ၍ဝေးကွာလာတော့ကြောင့်တစ်မျိုးနှင့်တစ်မျိုးကူးရန်မလွယ်ပေအဖွားဆန္ဒကလည်းထိုကဲ့သို့ပင်ဖြစ်စေခြင်းသည်မဟုတ်ပါလားရွှေဘိုတွင်မြို့ပိုင်မင်းမရှိခြင်းမဟုတ်ပေရွှေဘိုမြို့ပိုင်သည်ပူရောင်ဖျားတိုက်ဖတ်ယောဂဖြစ်၍ခွင့်ယူထားခြင်းသာဖြစ်သည်တိုက်ဖတ်ယောဂကလည်းကြောက်စရာကောင်းလာသည်အဖက်မစားရသည့်အပြင်အဖျားကတာရှိလာသည်နေ့စဉ်အရေသာတောက်ရသောလူနာသည်ရက်ချားဝင်းချူရသည်မြမဆေးဆရာနှင့်ဥပေါက်ပြီးတိမ်မဆိုးသဖြင့်မကူရဲကြပေအင်္ဂလိပ်ဆေးကလည်းရက်ကြလာသည်ထိုက်ဖိုက်ဆိုလျင်အနည်းဆုံး6လတစ်နှစ်ခွင့်ယူရတော့သည်ယခုလည်းခွင့်6လယူထားသောရွှေဘိုမြို့ပိုင်းနေရာကိုကျွန်တော်ကိုခိတ္တပို့ထားခြင်းဖြစ်သည်တကြံရုံးပိတ်ရက်တွင်ကျွန်တော်ပြန်ရန်စီစဉ်တော်လဲအလုတ်လွှဲသွားရမည်သူမရှိပေအခြားသူများကကျွန်တော်အရင်မန္တလေးတက်သွားကြသည်ကျွန်တော်ရွှေဘိုကိုရောက်နေစဉ်ဟိနဒခင်တိုးအင်ကိုစာထက်ရာရောက်စကသာခင်တိုးထံမှစာတစ်စောင်ပြန်လာသည်ကျွန်တော်ကိုကျမ်းမာရေးဂရုစိုက်ရန်နှင့်ငှက်ဖျားမမိရန်တတိပြုဖို့မှာသည်နောက်တွင်ခင်တိုးစာမပြန်တော့ပေခင်တိုးထံမှစာမရသဖြင့်ကျွန်တော်ပို့ပြီးပြန်ချင်လေဖြစ်သည်မေလလေးလောက်တွင်မှကျွန်တော်ခွင့်ရသည်ရွှေဘိုမှမန္တလေးကိုတွား၍မန္တလေးမှအညာဆန်တင်းမောနှင့်စုံစင်းခဲ့သည်ဟိန္ဒရာရောက်ချင်လွန်းသောကျွန်တော်ဖို့တင်းမောကတမြို့တစ်ခါဆက်၍ဈေးရောက်နေခြင်းကိုစိတ်ပြရသည်ဟိန္ဒရာကိုကျွန်တော်ရောက်တော့ခါခင်တိုးတို့အိမ်တွင်မြည်သူမှမရှိချေအိမ်နီးနားချင်းကိုမေးကြည့်သောအခါခင်တိုးနေမကောင်းဖြစ်တည်ကြ၍အငိမ့်ကနေသောရေကြီးကိုလိုက်သွားကြကြောင်းပြောသည်လိုက်သွားသည်မှလည်းတကြံမတိုင်မီကဟုပြောသည်ရေကြီးတွင်လည်းခင်တိုးတို့ကိုမတွေ့ရဒီရုပ်စိန်အငိမ့်လည်းမင်းသမီးနေမကောင်း၍ရေကြီးတွင်ပင်ပြက်ပြီးစကောင်းကွဲသွားကြောင်းပြောသည်ရေကြီးရောက်သဖြင့်ကြုံပြောတွင်ရှိသောကျွန်တော်အဖေထံဝင်သည်အဖေကကောင်းသည်ဆိုသည်မပြောပေသူဘာမှမသိကြောင်းသာပြောလေသည်ခင်တိုးနှင့်ပတ်သက်၍ဘာမှမသိကြောင်းပြောသောကျွန်တော်အဖေကအဖွားနှင့်ရှင်ပြိုင်အန်တူပြီးအဖွားမနစ်ချိုက်တီကိုပြုတ်လို့၍အောင်နိုင်မည်မဟုတ်ကြောင်းတတိပေးလိုက်သည်ကြုံပြောမှကျွန်တော်ဟိန္ဒရာပြန်သည်ခင်တိုးအင်ကိုထပ်သွားရာသူ့အဖေကိုအခန့်တင်တွေ့ရသည်သူ့ဖေသည်ရခင်ကားကဲ့သို့ပေါ့အေးစေးသောအသွင်မရှိချေကျုံမြို့ပိုင်မင်းကိုစောင့်နေတာပဲမြို့ပိုင်မင်းလည်းရေကြီးဘက်အသွားကျုံလေးရောက်လာတာပဲကျုံဆောင်ရတာကတော့ခင်တိုးအကြောင်းပြောခြင်းလို့ဟုတ်ကဲ့ခင်တိုးတည်ပြီဗျာခင်တိုးတည်ပြီလေဟာမဖြစ်နိုင်တာပဲမဖြစ်နိုင်ဘူးထင်ရင်မြို့ပိုင်မင်းတင်းကြိုင်တွားကြည့်ပါလားမဖြစ်နိုင်ဘူးခမရတို့ကျွန်တော်ကိုညားနေတာပါမညာပါဘူးခမရတို့ကျွန်တော်အဖွားနဲ့တွေ့ပြီထင်တယ်မတွေ့ပါဘူးခင်တိုးဘာဖြစ်လို့တည်တာလဲတိုက်ဖိုက်ယောဂဟာကျွန်တော်ဘာဖြစ်လို့တန်ကြိုးမရိုက်တယ်လေကျတို့လည်းအစားကတော့ရိုးရိုးဖျားတာထင်တာပဲအဖျားကတိတ်မကြီးပေမဲ့ကျတို့ငှက်ပြားပဲထင်ပြီးအဖျားကြတဲ့အခါအစာကျွေးတယ်အစာကျွေးမိလို့ဥပေါက်ပြီးတည်တာပဲနေပါအောင်ဘယ်မှတည်တာလဲကျတို့ရွာမှာလေလူတက်ကျွန်းမှာလားဟုတ်တယ်မြို့ပိုင်မင်းခမရကျွန်တော်ကိုတော့ညာနေတာမဟုတ်ပါဘူးနော်ညာပါဘူးမြို့ပိုင်မင်းရဲ့သမီးတယောက်လုံးတည်ထားတာကိုကျုပ်ကညာနေရမှာလားဟိန္ဒတာတစ်မျိုးလုံးရှိကျွန်တော်အတိများကလည်းခင်တိုးတည်ပြီဟုတညစ်တညွတ်သေးထောက်ခံကြသည်ကျွန်တော်လူတက်ကျွန်းလိုက်သွားတော့အခါခင်တိုးမြေပုံကိုတွေ့ခဲ့ရသည်သူ့အမေကြီးကလည်းကျွန်တော်ကိုတွေ့တော့ခင်တိုးအမိတပြီးအုံငိုသည်ခင်တိုးတည်ဒီကို
အချက်လက်များစွာကအခိုင်အမာပြု၍တက်သေးထူနေတော့လဲကျွန်တော်မယုံပေကျွန်တော်အဖို့ခင်တိုးမသေးပေခင်တိုးသည်ကျွန်တော်အတိတွင်မြည်သည့်အခါမှတည်မည်မဟုတ်ပေ